အားလုံးပဲမင်္ဂလာပါကျွန်တော်အခုဖတ်ပြပေးမလာကတော့အီလီယာအိုင်ရွန်ဘတ်ရေးသားထားတဲ့ The For of Barry Saul ကိုဆရာမြအတန်းတည့်ဘာသာပြန်ထားတဲ့ပါရီဂျာစုံးကဲ့ဆိုရယ် Saul ကိုဖတ်ပြပေးမဖြစ်ပါပါဘူးခုလိုစာအုပ်လေးတွေကိုနားထောင်ခြင်းနဲ့ဆိုရင်เนาะကျွန်တော်တို့ channel လေးကိုလည်း subscribe လုပ်သွားဖို့တောင်းဆိုချင်ပါတယ်အားလုံးပဲမင်္ဂလာပါ ကျွန်တော်ခုဖတ်ပြပေးမိပါကတော့ဆရာကြီးမြတ်တဲ့နဲ့ရေးသားထ <laughs> ားတဲ့ပါရီချဆုံးခန်းရဲ့ဒုတိယတွဲကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်။ဒုတိယတွဲအခန်း39ဂျော်လီယော့ကြီးရည်ဒီတောင်ပေါ်စခန်းတွေကိုတွားအနှာယူတော့ငါ့ဗိုက်ကြောက်လေးချိန်ခန်းတွေလှုပ်လိုက်ရတာတပောင်းမှမကြဘူးခုတော့ငါးစတုံတောင်ကျသွားသလားမသိဘူး။အယ်ဒီတာကြီးအခန်းဒီစစ်ထာနာချုပ်တခုနဲ့တွေ့နေသည်ဂျော်လီယော့ကိုကြည့်ရဒီကလည်း စဘဝဒီတခုကိုကုတ်ကဲနေရသည်ဘ ෝජ ုတ်ကြီးတူဦပုံအမျိုးအမည်မသိသည့်အထုပ်တွေသူယုံခဲလို့ရောက်လာသည်အမျိုးအမည်မသိသည့်အမိတ်တွေကိုပေးသည်အခမ်းအနရရချက်ကိုစလိုဗာဂီယာပြည်မျိုးပုံကြီးတို့ခုကိုချိတ်ထား၏သူဒီဘာကုံးမြနာလေသူမဟုတ်ဘာလို့ရမဲမသိသည့်အတွက်စိတ်ထောင်းကိုကြီးဖြစ်ကပိန်နေကြီးဖြစ်သည်သူဘဝတဲ့တဲ့ရင်စာကိုငွေကြီးထောက်ပဲ့နေသည့်ဒဇာမြဲ့မှန်ပွားနေမိကိုသူဆိုရင်လေ ဒဇာသည်ယခုပင်လင်သူကိုငွေထုတ်ပပီတော့အစိုးရကိုထောက်ခံရေးပါဟုသာတွင်တွင်ပြောနေသည်တို့ရရင်မိသူကိုထောက်ခံရေးရမည်နီဝင်းကြီးများကတယောက်တစ်ပေါ့ချင်းချင်းချနေကြသည်ဝင်းကြီးချုပ်ဒလာဒီယာကမင်းတယ်ကိုတိုက်ခါချနေသည်တက်ဆာကရေနော်ကိုတိုက်နေသည်ဂျိုလီယော့သည်သူ့ကိုထောက်ခံလိမ့်မည်ဟုသူတို့အလုံးကပင်မျှော်လင့်နေကြသည်ဒဇာ၏ခြေစဥ်ကြောင့်ဘဝသက်တရင်စာသည်ဩဇာကြီးသည့်တရင်စာကြီးတစားဖြစ်လာခဲ့သည် ဂျូលီယော့တီသူ့ငွေရှင်ကြီးရှင်တန်ဆာကိုလဝဲဘက်မှနေယူလဲတက်ဆာဖောက်သည်လက်ယာဘက်မှနေယူလဲတက်ဆာဖောက်သည်နိုင်ငံခြားရေးဝန်ကြီးဌာနလျှို့ဝဲရံပုံငွေမှနေယူလဲပတ်စံယူသည်နိုင်ငံရေးပါတီများထံမှာလဲလက်ယူသည်တခါတရံမူသူလှုပ်သည်မှာများလွန်းပြီဟုပင်ဟို့ကိုထင်မိသည်သူလက်ယူနေသည်ကိုသူ့ငွေရှင်ကြီးရှင်တန်ဆာများတည်တွင်မိတို့နေမိနေတို့ရင်တတ်တော်ဂျပန်တွဲလိုက်တဲ့အခါတွင်မလုံမလဲဖြစ်နေသည် စိတ်ဒီပြောက်သွားည်မိမိဒီခဲသူမငွေရပေါလန်းကိုတကွပီးတကွဆင်းနိုင်သူမဟုတ်လားသူမိမ့်မလည်းမွေပါမွေဝွဆုံတည်းတည်းလိုချင်သည်ဟုဦးစားနေသည်မဟုတ်လားလောက်ဖို့ကန်ဖတ်များကိုလည်းငွေဝေစုတွေအများကြီးခွဲပေးနေရသည်မဟုတ်လားထုံများမကမိမိဒီမြေသူကိုမျှလိန်လေခြင်းမဟုတ်ရိုးသားသည့်ပြည်တဲ့လူမျိုးများဒဇာဤမိတ်ဆွေများထံမှငွေကိုယူနေခြင်းများတာမဟုတ်လားတို့ရရင်ယခုတလောတွင်မူဂျိုလီရော봐လို့ရမှန်းမသိ young จาจาဖြစ်နေသည်အစိုးရထုတ်ပြန်ခြင်းညာချက်များကလည်းစကော့လူမျိုးတွေရေချိုးခန်းကရေပန်းလိုအေးလိုက်ပူလိုက်ကုထုမျိုးထော့ကြတဲ့မျိုးအစိုးရရည်ရွယ်ချက်ကိုမှန်းယူမရနိုင်အောင်ဖြစ်နေသည်ပြင်တဲ့အစိုးရသည်ဟက်တလာကိုခံတတ်ပြီတော့အလျှော့ပေးပြီတော့ဂျိုလီယောကသူမိန်းမရှင်တွင်ထုံကြီးမိသည်ဒါနိုင်ငံရေးလာကွာဒါနိုင်ငံအေးမဟုတ်ဘူးစိတ်ဝင်ဖွင့်နေတာဒီအစိုးရတော့ခွေးယောက်ျားတွေရှောက်မလုပ်မိပါစေနေလို့ပဲစွတ်တော့ရတော့မှာပဲ တို့ရရင်သူအပေါင်းအသင်းများရှည်တွင်မူဂျိုရီယော့သည်နေရခာတည်စီအောင်ဆောင်ရသည်တန်တမာလျှော့ရခြင်းများကိုတည်စီအောင်ပြုရသည်သူကိုတရေဟူသတင်းထုလာမိလင်ပြဿနာကတော့တော်တော်လေးရှုပ်ထွေးတယ်ဗျတော်တော်လေးကိုရှုပ်ထွေးတယ်ဟုဟန်တလုံးပန်တလုံးနှင့်ပြောရသည်လူတို့ကနဝေးတိုင်တောင်ဖြစ်နေသည်ဟဲ့တလာသည်ချဲကိုစလိုဗာဂီးယားကိုတိုက်ရန်ပြင်နေပြီဟုသတင်းစာအချို့ကရေးသည်အချို့သတင်းစာများကမူချက်လူမျိုးများသည်စူရီတန်ဂျာမန်လူမျိုးကို ၄ဆလေးဆီကြောင်းပြင်သစ်ပြည် ਨੇ ဘာမှပတ်သက်ခြင်းမရှိကြောင်းဖြင့်ရေးကြသည်တရင်စားစောင်းမတရာစင်တော့ကိုဖတ်ပြီးဒီအခါတွင်မူလူလူထဲတွင်ရှုပ်တွဲကုန်ပြီဘာအတိတ်ပဲလေဗျဘယ်ရောက်ကုန်ရုံရမှလဲဟုတယောက်ကိုတယောက်မေးကြသည်ထိုအတော်တွင်၌ဘဝသည်သူ့လန်းကိုသူတို့သည်မြင်စပိချံစိုက်သူများကစပိခူးရံပြင်နေကြပြီဇဲ့ယုံများကဇဲ့ထုတ်တွေများကိုတင်ပြရင်ပြင်နေကြပြီကလေးများကကျောင်းတရရင်ပြင်နေကြပြီ တရားနေဆန်ကိုပေါ်ပေါ်ဝယ်နေရတဲ့အင်ရှင်မာများကဖရာတရားမလို့စစ်ကြီးတော့မဖြစ်ပါစေနဲ့တော့ဟုဆိုကြသည်။ရောက်ကြမြတ်ကစစ်ကြီးမဖြစ်ပါဘူးကွာဘာဖြစ်လို့ဖြစ်ရမှာလဲ။ချက်လူမျိုးတွေကိုဟေတလာကဝင်တိုက်တာနဲ့ဒုနယ်ပါဆဲလို့လေ။ကွန်မြူန िटी တွေနဲ့ယေဝဒီတွေကစစ်တိုက်ချင်နေကြတာပါ။ဒါပေမဲ့တို့ကတို့တို့တိုက်ချင်တဲ့အတိုင်းတိုက်လို့မရတော့ဓာရမှာဘောဟုပြောကြသည်။ဒဏရှင်လူရန်စားကချိန်ပါလင်ကိုချစ်မိနေပြီ။ ယေယေအိတမတော်ကြီးဟုကြင်မောတကြသည်။ကြပြဆရာများကချိန်ပါလိန်ကိုချီးကျူးသည့်ဩဘာစာလင်ကားရေးကြသည်။သတင်းစာများကချိန်ပါလိန်ကိုအဖို့တန်လက်ဆောင်ပစ္စည်းတခုပေးရန်ရံပုံငွေကောက်ကြသည်။အချို့ပြင်းထန်မြုံများတွင်ဆိုလျင်လမ်းချိုကိုချိန်ပါလိန်လက်ဟုအမည်ပြောင်းကြသည်။ဇိန်ခန်အားယူသည့်ရေဘူးဆမ်များ၊ကစားဝိုင်းများ၊ကြေးတော့ဆိုင်များ၊ပါရီလူကုန်တဲ့ရက်ွက်များတွင်မူလူများသည်နှွေလေတွင်အိတ်ပြော်နေရမှလန့်ဖြတ်နိုးလာက ကျဲမျိုးသားများကိုချိန်ဆသည်သူတို့ကြောင့်အလွန်ဒုက္ခရောက်ရသည်ဟုချိန်ဆသည်ပထမကဘစစ်ကြီးကိုမိမွေးခဲ့သည်ဘူဂေးရီးယားများထက်ပင်သိုးသည်ဟုပြောကြသည်ကျဲလူမျိုးများသည်ကွန်မနစ်နှင့်တူရကီတောင်ပေါ်သားတို့ဆက်ကြသည့်သားဟုဆဲကြသည်တို့ရတွင်အလုံသမားလူတန်းစားရက်ွက်များတွင်မူဝင်းကြီးချုပ်ဒလားဒီယာကိုချိန်ဆကြသည်စပိန်အရေးခင်းကိုတရီးရကြသည်မဆွတ်ဖျေးဝါရ်ဆိုသည့်ကိုချိန်ဆကြသည် နေ <speaking> ာ်ရဂအလျ so, ှော့မပေးနိုင်ဟုဩကြသည်ညနေပိုင်းတွင်ထိတ်စရာကောင်းသည့်တရင်းမြားကိုကြားလာရ၏ဟေဒလာအချိန်ပိုင်းကဒုတိယအကြိမ်တွားယောက်တွေးဆုံဆွေးနွေးသည့်ကိစ္စပြပြသောပြီဟုတရင်းမြားကဆိုသည်ရင်းရဲကြီးတမန်တော်ကြီးဖြစ်သည့်ချိန်ပါလိသည်အသက်အရွယ်ကြီးသည့်တိုင်လေရင်ပြန်ဖြစ်တွားယောက်ကရင်းရဲကြီးကိုဆွေးနွေးခဲ့ကြောင်းတွေးထွက်တမ်းရုံမရှိသည့်အဝွဲကိုရခဲ့ပြီဖြစ်ကြောင်းဖြင့်နဂေါ်လံစောင်းမားရဆောင်ရေးရဂျိုလီယော့ပြင်ဆင်နေသည် ထိုစဉ်ဆွေနေဝဲပြတ်သွားသည်ဆိ没有没有ုသည်တည်းရောက်လာချင်းပြီယခုအချိန်ဤပြောင်းသွားပြင်ပြီပို၍ရှုပ်ထွေးလာပြီဂျူလီယော့သည်ဘာရေး၍ဘာလုပ်ရမည်မသိပဲအခန်းထဲတွင်ခောက်တုတ်ခုတ်ပြင်ရှောက်နေသည်ထိုစဉ်ဒဇာထန်မှတယ်လီဖုန်းလာကသူ့ကိုလာတွေ့ရန်ခေါ်သည်အင်ဗာလီဒီရက်ကွက်မှလဲများတွင်မီးရောင်ရှိမှောင်နေသည်ကြောက်တတ်သည့်ဂျူလီယော့သည်တုံ့သွား၏အိမ်များထဲမှမီးရောင်ပြပြများသည်တင်းကျိုင်းပုံပေါ်၍ ကားစာပြထားသည့်အမေအင်္ဂလိမားနှင့်တွေ့နေသည်ဒဇာကိုတွေ့လိုက်ရသည့်အခ í အเจ้าမပြေသည်ဒဇာဤပုံကမျက်နှာဖုံးပေါင်းမျိုးလုံးအအေးအကြီးအောက်တွင်မြက်ခွင်တွင်ညိုလျက်ခါရရှုပ်ပွေနေသည့်ဒဇာဤဇပွဲကိုကြည့်ရသည်မှာစိတ်ပျက်ဝမ်းနေစရာဇပွဲပေါ်တွင်ရေတဖန်ခွန်းနှင့်ကောင်းကင်ပြောင်စေအနေငယ်မှအပဘာမှမရှိဂျိုလီယောဝန်လာသည်တွင်ဒဇာကပြော၏အချိန်ဤကတော်တော်အေးကြည့်နေပြီဗျာ ဘယ်သူမှတော့ဆက်မတိုက်ရှင်းကြဘူးဗော။ဒါပေမဲ့ခက်တာကတရက်ကူတရက်လိန်နေကြတယ်ဗျ။စစ်ကိုစားတိုက်မှာကလူလူကတိုက်မှာမဟုတ်ဘူးဗျ။ राइ ဖယ်တရက်တွေကစားတိုက်မှာ။ဒါပေမဲ့ဘာဖြစ်ဖြစ်လေ၊ကျုပ်ကတော့ခါတိုင်းလိုအကောင်းဘက်ကကြည်ပါတယ်။ဒီတော့ကျုပ်ပြောမယ်။ခုခမရသတင်းစာကိုဖတ်တဲ့ပြိတတ်ဟာတကယ်လူတွေဖတ်တဲ့သတင်းစာ။တေးလီချဘိုးတွေဖတ်တဲ့သတင်းစာမဟုတ်ဘူး။အခုခမရသတင်းစာထဲမှာမော်ရီဒီယိုဆိုတဲ့လူဝင်ရင်းနေတယ်လေ။ ဒီလူကနာမည်ပြတ်နေရလူသူကဘသူကားမှရုံမှမဟုတ်ဘူးခမင်းတင်စားတဲ့မှာထဲတဲ့မော်ရီရိုးစတန်ရဲ့ကပြားတွေကိုလေလူတွေကဝိုင်းရင်နေကြတယ်ဒီတော့ဒီလူတွေရဲ့စောင်းမတွေကပြားတွေကိုထဲလို့မဖြစ်တော့ဘူးဗျတပည့်တင်စားတွေကရေးတဲ့စောင်းမရှင်တွေကိုជីပါအောင်တကယ်လူတွေជីပဲ Kirèle Dugain Forjet Cartier တွေတွေခြေတွေជីပဲဒီတော့ဘလို့လူတွေကိုသူတို့နဲ့ပြိုင်ပြီးအရေးခိုင်းမလဲတွေလီချဘိုးတွေကိုခေါ်ပြီးရေးခိုင်းလို့မဖြစ်ဘူးဗျ ကြော်ရီော်ဆိုင်လူရှားတစ်ပြင်အသက်ပင်ကောင်းကောင်းမရှိနိုင်အင်းကြီးအမျိုးကိုရှောင်းလိုက်ကြည့်သည်သူ့ထိတ်ထဲတွင်စားတွေ၊သင်းတွေ၊အဆောင်လက်ဖွဲ့တွေပြည့်နေသည်စားမို့တစ်ခုကိုလိုက်ရှာနေခြင်းဖြစ်၏မတွေ့မဖြစ်သူ့ဆံစားရင်းရဲမှတွေ့အောင်ရှာပြီနောက်ဆုံးတွင်တွန့်ချင်နေသည့်စားရွက်တွေကိုဂုံယူဝင်ကြွားစားခြင်းတစားလက်ထည့်သူထည့်လိုက်သည်ဒီမှာခင်ဗျစားရွက်မှာနာမည်ကျော်စားရိပ်စရာတယောက် ਈ ဆောင်ပါ ရေချင်းတဲ့ကျွန်ဖြည့်ရချင်းကတော်သေးသည်ဟုခေါင်းစဉ်တတ်ထားသည်ဒဇာကကောက်ဖက်လိုက်ပြီးဆာရွက်ကိုဘေးသို့ချထားလိုက်သည်ဒဇာဤမျက်နှာပေါ်တွင်အထင်သေးသည့်အပြုမျိုးပေါ်လာ၏အဘဲကြောင့်ဤအပြုမျိုးကိုပြောလေသည်။ဤဆမကိုသူကိုယ်တိုင်ဤအကြံပေးချရဆာရေးဆရာကိုအယိခမ်းခဲရသည်မဟုတ်လောပြင်သည့်ပြည်သည်ဟက်ဒလာနှင့်ဆဲဆဲရမည်ဟက်ဒလာကိုအလျှော့ပေးရမည်ဒုတိယရဲနိုင်ငံတကာနိုင်ငံအဖြစ်တာလေးအသိမ့်သည်နောက်ဆုံးသွေးရစက်ချသည့်အထီး ရေလာကိုတိုက်မီဆိုသည့်လူများသည်တွေ့ယူတွေ့ရလိုက်သည့်များသာဖြစ်ကြောင့်ဖြစ်သူကိုယ်တိုင်ပြောခဲ့မှုဒီမဟုတ်လောယခုသောင်းမကသူအယူဆကိုထောက်ခံရေးသားသည်သောင်းပါတေရမီကိုရစအလွန်ကြောက်သည်ထို့ကြောင့်အတုဘကိုပြန်လိုက်ဖို့၄မရှိအတုဘဆိုလေဝေဝေကရှောင်ရေလောကကြီးမှာမတည်ဘဲနေလို့ရရင်ဘာဖြစ်ဖြစ်တော့ပါဘီဟုမကြခဏတွေးခဲ့မှုသည်ယခုစားရေးဆရာစီမှာရယူလာသည်သောင်းမကိုကြည်တေရှင်းတဲ့ကျော်ဖြစ်ရခြင်းက တော်သေးသေးရဲ့စကလုံးမြားကတာယာနာဖြုတ်ဖွယ်မကောင်းခဲကျဲခတ်ထောင်းထောက်ကြောက်စရာဤစကလုံးမြားနဲ့သူငယ်ရဲကတွဲခရရသည်အဖြစ်ပြပြများသည်မိုးနေမည်လိုကွာလိချင်းသူငယ်ရဲကတွဲခရရသည်ကပြောစရာရည်ကြီးခုံပေါ့မြို့လူနေကြသည့်လူငယ်တွေညှိတွားနေသည့်အဖိုးကြီးတွေအဆောချောမင်းသမီးတွေလေပြင်းဝင်းတိုင်းနေသည့်ဘယ်လေကြီးရခုတ်စားရွယ်ပပလေးပေါ်တွင်ပါသည့်စကလုံးမြားကကျွံဖြစ်ရခြင်းတေးခြင်း တေသရာဆာမူကိုပြန်ပြေးလိုက်ပြီးခေါင်းခိုက်ပြောက်သေးတဲ့ပြားကိုကောက်ရမြိုလိုက် đi ဝင်းကြီးချုပ်ဟောင်းဖီလက်စီကစောင်းမားတစားတော့ရိုက်ရင်တော့တိတ်ကောက်မှပဲဗျသူကရန်ရေးတာမဟုတ်ရင်လေခမောင်းနဲ့တွေးစုံမေးမြတ်ချက်ပေါဗျာအမေးအမြတ်ပုံစံနဲ့ပေါဖီလက်ဟာဝင်းကြီးချုပ်ယာလူယူထားတဲ့အခါကြတော့နာမည်တော်တော်လေးပြတ်သွားခဲ့တယ်ဗျဒါပေမဲ့ဘာပဲဖြစ်ဖြစ်တချို့လူတို့တွေကတော့သူ့ကိုရိုးသားတယ်လို့ပဲမြင်နေကြသေးတယ် အကွေွေသူကစိတ်ဆဲရေးလှုပ်တဲ့နဲ့ပြောမယ်ဆိုရင်တော့သူ့ကိုဘယ်သူကမှတန်တရားရှိမှာမဟုတ်ဘူးဝင်းကြီးလည်းတက်လို့စရာအကြောင်းမရှိတော့ရိုးရိုးတတပြောရလို့ပဲမြေချမှာပဲဒီလိုပြောလိုက်ရင်သူ့ကိုလူမျိုးစုံချစ်ကြည်ဝါဒီမြေတ๋าဝါဒီလို့လူတွေကကောင်းကြည့်တော့ бей ကြလေဦးမယ်ထင်တယ်အခုခမည်းပြပြလိုက်တဲ့စောင်းမကအတွေးခေါ်ကတော့မစိုးပါဘူးတိုင်မဲ့ကျွန့်ဖြစ်ချင်းဆိုတဲ့စကလုံးကတော့ပြောင်းရှင်တယ်ဘာကြောင့်မှမသိဈေးနဲ့ကိုတော့ဥပမဲ့ရသည်တော်လန်ကလေးနဲ့တကွာ ဝမ်ပတနေဖြင့်ရင်းလိုက် đi ဟင်းအဲဆိုသည့်အတန်ကလေးကိုတွဲရိုက်မက်ရသည်ယူကျွေးရခြင်းဒါမှမဟုတ်ဝေဒနာခံစားရခြင်းဆိုတဲ့စကလုံးတစ်ခုကိုထည့်ရင်မကောင်းပေဘူးလားနောက်တစ်နေ့တွင်ဝင်းကြီးကျောက်ဟောင်းဖီလက်ကဂျူလီယော့ကိုတွဲခင်ပြူလိုက်သည်ခက်ဖန်ဖန်ဂျူလီယော့ကသူ့လာရသည့်အကြောင်းကိုပြောပြ၏ဖီလက်ကနွမ်းနယ်နေသည့်အတိုင်းဖြင့်ပြောသည်ကျုပ်တိပြီးပါပြီလေဒန်ဆာကဂျိုပြီးပြောပြပါ bi ဒီကိစ္စကိုဖိဖိပြောကြတာပေါ့ မကြခင်ဟက်ဒလာမေခုံးကိုအတန်နှဲ့နေလိမ့်မယ်ခဏနားထောင်လိုက်သိရပါဗောပြည့်တနာတော်တော်မျက်မျက်ဟာသူဘာပြောမလဲဆိုတာဗောမူတည်နေတယ်ဥကဂျာမန်ဘာသာတက်ပါတလားခင်ဗျာတက်ပါတယ်နိုင်ငံတကာကွန်ဂရက်တွေမှာဂျာမန်ဆိုရှယ်လိက္ခေါဆောင်တွေပြောတာကိုကြုံနားထောင်ခဲ့ဘူးသားပဲဘေဗယ်ရုလက်နီတိုကော့စကီရုဆိုပါတော့ဆယ်မဖြစ်ခင်ကလေးတွင်ဘေးဆယ်မှာဘေဗယ်မေခုံးပြောသွားတဲ့လေအဲ့တုန်းကတေပြောစရာကောင်းတာကိုခုလိုပဲဟုတ်မလဲ အင်းခုဒီချိန်ကြီးကတော့တော်တော်လေးကိုကျွန်းနေပြီဗျဂျာမနီမှာဝေမာတမရနိုင်ငံကိုမဖြတ်သိမ်းတင်ပြုလို့ကျုပ်တို့ဆိုရှယ်လစ်တွေပဲတစ်ဖက်ဖက်ပြောခဲ့ကြရမှာမဟုတ်လားအဲ့ဒီတော့ငါစိတ်ဆက်မယ်ဆိုရင်ဖြတ်သားပဲဒါပေမဲ့ကျုပ်တို့စကားကိုနားမထောင်ခဲ့ကြဘူးခုတော့ဘာဖြစ်လဲဝေမာတမရနိုင်ငံပြက်ပြီးဟစ်တလာတက်လာပြီမဟုတ်လားဟုတ်တယ်ခုလည်းဒီအတိုင်းပဲကျုပ်တို့ဒီစစ်ကိုမတိုက်တင်မူမတိုက်လည်းမတိုက်နိုင်ဘူးဒီမိုကရေစီနိုင်ငံဆိုတာစစ်တိုက်ဖို့တိောက်ထားရမှာမဟုတ်ဘူး အကြွရဆိုရှယ်လစ်တွေရဲ့စံပုံပဲစစ်တိုင်ဘာဖြစ်မလဲဒီမိုကရေစီနိုင်ငံတွေပြျက်စည်းသွားရင်လည်းသွားကြရတယ်ဒါမှမဟုတ်ဖြျက်စည်းတာကိုရင်လည်းခံလိုက်ကြရတယ်ကလီမင်ဆိုလာတတုံကစစ်တိုင်ခဲလို့ကျွတ်တူပါလီမန်လွတ်တော်စနစ်ကြီးပြက်မလို့ဖြစ်ခဲ့ပြီးမဟုတ်လားအလားတူပဲအီတလီမှာလည်းဘာဖြစ်ခဲ့တယ်လဲစစ်တိုင်လို့ပါလီမန်ဒီမိုကရေစီပြက်ပြီးမူဆိုလီနီတက်လာခဲ့ပြီးမဟုတ်လားရုရှားမှာကောစစ်တိုင်ခဲလို့ခရင်စကီဘယ်ဘွားရောက်ခဲ့ရတယ် စစ်စုံတော့ဒေါ်လာရေးဖြစ်ပြီးရရှမ်းမှာအာနာရှင်စနဲ့ထုံးကားလာခဲတယ်။ကုလဲဒီတိုင်းပဲဗျ။သူတို့တွေဝန်တိုက်လို့နိုင်ရင်နိုင်မနိုင်ရင်ပြင်သစ်ပြည်မှာဒေါ်လာရေးတစ်ခုပေါ်လာမှာအမှန်ပဲ။ဒါက ouville ကအသာသေးရဲ့။ကောင်းပြီ။နိုင်တော့တော့တဲ့။နိုင်တော့လည်းမကောင်းဘူးဗျ။သူတို့နိုင်အောင်တိုက်ခေရရဲဆိုပြီးဗိုဂျုဒိယယောက်ကအာနာတက်သိမ့်မှာပဲ။ကျွန်တော်တို့မှာယိုးသားတဲ့ဗိုဂျုတ်တွေရှိတဲ့တယ်လို့ရှိပါတယ်။ဗိုဂျုတ်ပေတင်းတို့လိုဘိုးကြီးတွေဖြစ်ချင်လဲဖြစ်နေမှာပေါ့ဗျာ။ ဒါပေမဲ့အများအပြားမရွေးဘူချုပ်တွေများနေတယ်ဗျ။တနေ့ကပဲစစ်ရေးရကော်မရှင်အစည်းအဝေးမှာဘုံမှုကြီးဒီကောဆိုတဲ့လူတစ်ယောက်ကိုတွေ့ခဲ့သေးတယ်။စောက်ကျိုးနဲ့ပုံမြင့်နေလူပဲ။လူကြီးထုတ်ချင်လိုက်တာကလည်းအလွန်ပဲ။ကျုပ်တို့ကလက်ကားအခြေအနေပြောင်းနေလာတယ်ဗျ။အစိုးရဘက်ကကိုပြင်ဖို့ကြောင်းပြီးတယ်ဗျ။တပ်မတော်ကိုရန်နေရာတတ်စင်ဖို့ကြောင်းပြီးတယ်ဗျ။အိုးပြောလိုက်တာမှအဆုံပဲ။ဒီလိုလူမဲတယောက်သာအသာစီးရသွားရင်အာဏာရှင်စနစ်ကိုချက်ချင်းပြင်ရပြန်မှာဗျ။ ကျေဘူးကပြောရရင်စစ်သားဟနိုင်ငံရေးနဲ့ခက်ခဲနေတာအကောင်းဆုံးပဲလို့ကြောက်ထင်တယ်စစ်သားရဲ့အကြံကြံကိုယူတဲ့လူတော့မိုက်တယ်လို့ပဲရှိမှလည်းဗျာဒလာဒီယာဆိုရင်လေဖီလေစကားစောအောင်မပြောနိုင်ရေဒီယိုစီတို့ထထသွားည်ရေဒီယိုထဲကအသံကဟိနေတယ်ဟောဟောဟဲ့ဒလာပြောနေပြီဗျာဒီလိုအချိန်မှာကဘာကြီးတခုလုံးကရေဒီယိုနှားထိုင်ပြီးယေရမမမနဲ့သူ့အသံကိုနားထောင်နေရတယ်ဆိုတော့အင်းစဉ်းစားတာကြည့်တော့ဗျာ ဖီလာဂါဘာသာစကားဗနမျိုးနားလေတနည်းဟုဂျိုလီယော့ကမေးသည်ဂျိုလီယော့ကပြင်တဲ့စကားနဲ့မာဆေးစကားတက်သည်ဟုရင်ကို၏ဖြစ်သည်ဂျိုလီယော့သည်ဂျာမန်စကားကိုငကန်းတလုံးမြားနားမလဲသည့်တိုင်ကျဲလောင်ပြတ်တောင့်သည့်ဟစ်တလာ၏မေခွန်းကိုစူးစိုက်၍နားထောင်နေသည်မေခွန်းအဆတွင်ဟစ်တလာ၏အတန်ကဒူဒိုတေညင်ညင်တသာတို့ရတွင်နောက်ပိုင်း၌အတန်ကွဲကြီးဖြင့်ချိမ့်ချောက်ဟဲအောင်နေသည် ရေဒီယိုမှာဗာမမ်းမတိတိစကလုံးတွေတဝောဝထွက်လာနေသည်နားမလဲသည့်အခါတွင်သူ့အတန်ဒီပို၍ပင်ကြောက်စရာကောင်းနေသည်ဟုထင်ရ၏ဟဲ့တလာသည်ဝင်ပလူအိုကြီးကောင်လိုဟောက်၏ဂျိုလီယော့သူ့အတန်ကိုနားထောင်ရင်းစိတ်မချမ်းမသာဖြစ်နေသည်ဂလာထိုင်းနောက်မီကိုလက်ဖြင့်တအားဆုပ်ထားလိုက်မိသည်ဂျိုလီယော့ကအတိတ်နှမိတ်များကိုယုံတတ်သည်မကောင်ဆိုးကောင်ကိုနှိမ့်ချရင်းတေသ áo ကိုထ í ရသည်ဆိုသည့်ရှေးယူဆကိုလည်းယုံသည် ဂ ார ီယန်တွင်ဗီလာသည်မမီးရသည့်ဇကားပြောသူကိုထောက်ခံနေသည်။ကောင်းကောင်တဆတ်ဆတ် nhảy နေသည်။တခါတခါတွင်လည်းဒေါတာထွက်သည့်နေပခုံးကိုတွန်းလိုက်သည်။သူ့မေနှကောင်းနှင့်ကျိုးတက်မျက်မှန်သည်ဒုံလျက်ရှိ။ဂျိုလီယော့ကသူ့နာမည်သည့်ဂျာမန်စကားကိုနားလည်အောင်ယူစားသည့်ဟန်ဖြင့်ဗီလာ၏မျက်နှာကိုစူးစိုက်ကြည့်နေသည်။တခါတခါတွင်လူလူကအောဘဘေးနေတဲ့များကိုရေဒီယိုထဲမှာကြားရ යි ။ထိုအသံများကိုကြားလျင် จอร์ดิโอตုံตั๊กกะคลัตไทนามีโกแพ้ไอ้ไก่ดิตู้ဖြင့်တဏ္ဍာရီလောက်ဂျာသွားသည်နောက်ဆုံးเฮဒလာကိုကောင်းချီးပြေးနေသည်အတန်ကြီးသည်ရေဒီယိုထဲတွင်ဟိန်းနေသည်ဖီလက်ကမျက်နှာကိုလက်ကင်ပွားဖြင့်ထုတ်လိုက်ဂျော်ดิโอကကြောက်ကြောက်ဖြစ်မေးသည်ဘာလဲလဲထွတ်ထွတ်ထွတ်တွေတော့ဘာမဘာဘာဘူးဗျာကျွန်တော်ထင်တဲ့အတိုင်းပါပဲကျွန်တော်အကောင်းဘက်ကတွေးထားတာတိတ်တော်မမှားပါဘူးပြင်သစ်ရဲ့အဲဇင်းနယ်ကို ကောင်းဆိုခြင်းမပြုတ်ပါဘူးလို့ထပ်ပြီးခရီးပေးထားတယ်ဗျကျွန်တော်တို့အတော့တော့အဲ့ဒါကအရေးအကြီးဆုံးဗောဆက်ကိုဆုလောဗာဂီယကိစားကောဒီမှာတော့သူကတပြားသားအမြတ်မလျှော့ဘူးဗျဒါပေမဲ့ဥယောပအနောက်ကနေရီကိုတော့တောင်းဆိုခြင်းမပြုတ်ပါဘူးတဲ့ဒီအတိုင်းဆိုရင်ဟက်ဒလာနဲ့တွေ့ပြီးစေဇက်ဆွေးနွေးရင်အောင်မြင်နိုင်ပါလေပရကိစားဟာလည်းကျုပ်တို့ဘုံမှာအများကြီးညီနေတယ်စေဇက်ဆွေးနွေးမယ်ဆိုတဲ့သဘောမျိုးပြသွားတယ်ကောင်းပြီလေခင်ဗျားအွတ်စောင်းမတစောင်း တူကတော့စီခိုင်းလိုက်မယ်။ခေါင်းတော်ကလေးကိုနှိုက်လိုက် đi ။သပင်ကောက်ကောက်မိကတ်ထူထူနဲ့လက်ရည်တို့ဈေးမကလေးတရဝင်လာ đi ။ဗီလာနှုတ်မှရွီ။အခန်းထဲတွင်ခောက်တုတ်ခောက်ပြံရှောင်းရင်အော်ပြောနေ đi ။သူကိုကြည့်ရသည်မှာစာကိုရွံ့နေသည်နှင့်မလှူ။တရားဟောဆင်မတွင်တရားဟောနေသည်နှင့်သူနေသည်။သူအတန်သည်ဆိတ်လုံရှာမှုကြောင့်တုံနေ။ငကားမင်းကြီးမျက်စောင်းကိုအတိခဲ့ကြပြီးပထမကဘာစေကြီးတွင်စသတရရောက်ဖြစ်ခဲ့သည်ဟက်တလာသည်။ 50da waji chauk phwe lilili twe go mame de de ya twae zinou do wan da jinu jin phye ya bei di tu kampay di lat go pyin tet democracy go zale mya vilaka lat go kampay in sa za le di go zale mya pye de pou ma chat lai ya do ma la u sei ma ka me di ne au yin chen yi go myan do do pyin tet lu myo myi ta ya da na mya gao saung ji jor re go sak khan tu mya thonaw ဗီလက်ကသူဆောင်ပါမြောက်ကိုပြန်စစ်ကလက်မှတ်ထုတ်ပေးတဲ့ဒီဂျိုလီယောပြန်ခန့်နေတဲ့အခါတွင်ဗီလက်ကစောင်ပါအောင်ဆုံးမှာအက်ဒလန်တိတ်တရင်စားကိုဇလဲမိုဘိုင်းလိုထဲလိုက်နော်သူတို့ကအမေရိကန်မှာပုံနေဖို့မိုဘိုင်းပေးထားတယ်ကျုပ်လည်းဝိုင်းရည်အတွက်လောက်ရသေးရဲ့လေဘယ်နဲ့လုပ်မလဲခုတရင်စားဆရာပြန်လုပ်နေရတာပေါ့ခုဆိုရင်ခင်ဗျားနဲ့ကျုပ်နဲ့လှုပ်ဖို့ဂံဖက်တွေဖြစ်နေပြီတယောက်တည်းဂျန်ခဲ့တဲ့အခါတွင်ဗီလက်သည်သူဆောင်ပါအကြောင်းကိုတွေ့ရင် တပ်ပြင်ကြီးချလိုက်မိသည်မိမိသည်ဆိုရှယ်လစ်အင်တာန یشنل ကဘေဘေလိုနာမည်ပြည့်ဖြင့်ဇတိမ်းရမြီမဟုတ်တော့ຫນွေဦးတို့ကအစိုးရအဖွဲ့အကြဲတွေကဝန်ကြီးချုပ်အဖြစ်မှနှုတ်ထွက်ခဲ့သည်မှာကံကောင်းလေစွာယခုဤကိစ္စကိုသူစိတ်ပြတ်သည်ချက်လူမျိုးတို့ကိစ္စသည်စပိန်ထက်သိုးသည်ဟုသူယူဆသည်ပြင်တဲ့ပြကြီးသည်သူကိုယ်သူခင်နေအောင်အခြားအကြွေများကိုခြာကျွေးရော်မည်ချက်ကိုစလိုဗາກီးယားအဖို့လဲအလျှော့ပေးလိုက်သည်ကကောင်းလိမ့်မည်တုံးမဟုက လူမျိုးတစ်မျိုးလုံးပျောက်ပြယ်ခြေပြုံးသွားပြီကိုသူဆိုရင်ရသည်ဒီလိုချိန်မျိုးတွင်တရန်းစာဆရာဖြစ်ဒီမှာအမကြီးကံကောင်းသည်အမကြီးတော်ဝင်ပေါ်သည်ယခုရေဒီကယ်တို့ကဆိုရှယ်လေများကိုဝန်ကြီးအဖွဲ့မှအပြုတ်ဖြုတ်ရင်သုံးဖြတ်ပြီကြီးခုအရှုပ်ထွေးကြီးကိုသူတို့မိတို့ရှင်းကြမြင်နီးလက်တင်ကလထိုင်းပေါ်တွင်ထိုင်ရင်ဗီလာအိမ်ငယ်ဆက်ပြူလာဤမိမတန်တန်ကြောင်းပြန်လို့လာသည်ဘယ်ရီဂိုမှာရောက်လာသည် သူတို့မေဂျီလူစီဖြစ်သည်လူစီကသူ့အဖေကိုပြစ်ဖက်ပြီးပြောဤအဖေတမတ်ကိုမင်းညက်ညကြီးကရဲရဲကြီးလာခေါ်တွားတယ်သူကလင်းပြည့်ပြည့်အမြောက်တတ်มาလေတိုင်းမိကြီးကဘလို့မြားပြေအောင်มาလဲတဲ့ဖေဖေရယ်ဖီဒက်စိတ်ကောင်းဝင်လာကအေးကြီးဟံကိုဆောင်းလိုက်သည်သူမျက်နှာကသမီးတွေကိုလက်ဆောင်ပေးတဲ့အခါများတွင်ထားတတ်သည်မျက်နှာထားနောက်တော့ဖေဖေပြောပြပါ့မယ်သမီးရယ်မငိုပါနဲ့အခြေအနေကောင်းသွားမှာပါဒီစိတ်ကြီးကိုဖေဖေတို့အပြစ်မခံပါဘူး ဖေဖေတို့အဖြစ်မှခံနိုင်မှုအိမ်ပြန်ရောက်လာတဲ့အခါရင်ဂျော်လီယော့စိတ်ကခတ်ထွေတွေဒါသာတည်သူ့ငွေတွေလိန်ယူနေတယ်ကိုတီကောင်းတိနိုင်တယ်မိယောက်ပြပြနဲ့ဟေဒလာမိတ်ခုံးတို့ကလည်းသူ့အဖို့နေမကောဂျော်လီယော့စိတ်ညက်သည်သူမိတ်မကတယောက်လာတဲ့အခါရင်ပြရခတ်နေသည်သူ့အဖို့အခြေညက်ဖက်နဲ့ယူရာရသူကြိုက်တဲ့သောင်းတော်ကုနဲ့အရဆက်ရဖီလက်စီကစာမဘရဘုတ်ရခဲ့တယ်ဇာချောင်းကြီးတော့အလောက်ရှိမယ် ဆောမာကိုသူ့တပ်ပုံနဲ့တူမျက်နှာဖုံးကထည့်ရမယ်။ဒဇာကတော့သဘောကျမှာပဲ။ဒါပေမဲ့မင်းတို့တို့ကိုမြင်စေချင်တယ်ကွာ။ပါစက်ကပြောတော့မပူပါနဲ့။ကောင်းသွားမှာပါနဲ့။တစ်ခါဖော်ပြောနေကြတာပဲ။ဒါပေမဲ့သူတို့ကြည်ရတာရင်းနေတဲ့ခွေးလိုပဲ။ဒဇာကိုကြည်ရတာကဖြင်းကောင်းကောင်းမမို့ရဘူး။ကင်ဆာဖြစ်နေတဲ့ယုံမျိုး။သူတည်နေတော့ငါတင်းစားလေးပြုတ်မှာပဲ။သူမိမကဆန်တော်ကူနဲ့တင်းထားတဲ့အရက်ကိုငှဲ့ပေးတယ်။စစ်ကြီးကောဖြစ်ဦးမှာလား။ သူမိမကမေးသည်ဂျိုဒီယော့ကပြောလိုက်ရင်မဖြစ်ပါဘူးကွာပြက်ကို throw ပေးလိုက်ရင်ဘာဖြစ်เสียလို့တိတ်လဲဟက်ဒလာရဲ့မေခွန်းကိုငါနှာထောင်ခဲရရဲကွာဟိန်းလိုက်ဟောက်လိုက်ကြမပြောပါနဲ့တော့ကြည်ရတာကတော့ယူနေပြီထင်တာပဲဖီလဲဆိုတာဟက်ဒလာရဲ့မေခွန်းကိုနှာထောင်ရင်မျက်နာမသွေးမရှိတော့ဘူးတွမျက်နာလုံးဆက်ကူလိုဖြူနေတာပဲငါကြောက်တာတခုပဲရှိတယ်တကယ်လို့များမာဆေးကိုပါပေးလိုက်မလားလို့မာဆေးကိုသာဟက်ဒလာပေးလိုက်ရင်တော့ တို့တော့ပြေးစီရရှိတော့မှမဟုတ်တော့ဘူးပြီးရင်လည်းပြီးပေါ့ကွာဘယ်တတ်နိုင်မလဲဒုတိယ རེ အခန်း၄0 ਐਂ 德ရီဒီတနေ့လုံးဒီပါပါရီမျိုးကြီးတမျိုးလုံးအနှံ့လျှောက်သွားသည်ပါရီကထိုင်လန့်တုံလုံးလည်ရစစ်ဖြစ်မှာလားမဖြစ်ဘူးလားဆိုသည်မိခွန်းကိုသာမေးနေကြသည်ညနေကျတော့မောမောနဲ့ရှာရှည်မီဒီလန်းရှိသူ့အခန်းသို့ပြေးရောက်လာသည် သူအခန်းထဲမှာပဲအေးအေးဆေးဆေးမနေရ။ဒီကောင်းတွေကိုခေါင်းဖြတ်ပြပြရမယ်ဗျ။ခေါင်းမဖြတ်ရင်ကျုပ်တို့စီရောက်လာမှာပဲ။ဒီကောင်းတွေကငတ်နေတဲ့ကြွက်တွေဖနှက်ကျုပ်တို့မှာကအော်ကြီးဟဲ့ကျပြောနေသည်။အဟောင်းအမည်ပြစည်းစပိုင်ရှင်ဤမိမသဘင်ပြူနေအဖွားကြီးကနေစမ်းပါအောင်တော့သူတို့ဘာသာရင်းဖြစ်ကြအောင် ਨੇ ကျုပ်တို့ပြင်သစ်တွေကဘာဖြစ်လို့ပိုင်းရမှာတဲ့လဲ။ခြေကိုယ်သလို၀က်လူမျိုးဆိုလို့ကျုပ်ပြင်တကောင်တမိမာတော့မမြင်ဘူး။အသေးလည်းမမြင်ဘူး။အရှင်လည်းမမြင်ဘူး။ ကျုဒုန်ရဲ့ဘာဆိုင်နာမှတ်လို့ဟူပြောသည်စိတ်ရှူရဲမအောင်ကဖေးတွေမူဂျာမန်လူတွေဒီလူကြီးရများသဖြင့်မြေနေရလူနေချင်းကိုအထောက်အထားဖြင့်ရင်းနေသည်ဥပမာတစ်ခုကျွန်တော်ပြောမယ်ဗျာတနင်္ဂနွေနေ့ရက်မှာဆိုရင်သူတို့ကဖေးတွေကဈပွဲတွေဟာဈေးညံ့ပုံရမကားတော့ဘူးလမ်းပေါ်အထိရောက်နေတာပဲဒါသူတို့မှာနေရာကျဉ့်လို့ဗောဗျာဟုလူတစ်ယောက်ကပြောနေသည်အိန်ရှင်မိန်းမကြီးကမျက်မှောင်ကြုတ်ကာဟဲ့ဒီလိုလို့ရင်သူတို့ dàn ွေအချခံရမှာဗောဟဲဟုပြောသည် ရေပိုက်ပင်စရာကဂျာမနီကဘာဖြစ်လို့နေရလူချင်းရမှလဲဗျသူတို့ပေးဖို့ထားလို့ကျုပ်မနေစရာအခမ်းတော်မရှိဘူးခမရပြင်သစ်လူမျိုးမှဟုတ်ရလားခမရလည်းကားလူဖတ်ဆက်ဟုဆိုသည်သူတို့နောက်ထာထိုးကြသည်အန်ဒရီဒီအဟောင်းမြင့်ဆန်ရှိပြတင်းပေါက်တွင်ရယ်ရင်းဆိုင်လေးကပျစ္စည်းမြကိုငေးကြည့်နေသည်ပျစ္စည်းမြကိုမြင်လိုက်ရသည့်အခါတွင်စိတ်သက်သာရာရသွား၏ပျစ္စည်းကဆိုထူးထူးဆန်းဆန်းတွေဏီကရိုးရုတ်တရုတ် အဝေး asam ပါဖျားပိလိုက်သည့်ပစ္စည်းကိုကဘာကြီးအပြလေပုဂံပြဟောင်းမြကညစ်ထက်အလေးရောက်ထဲထက်တောက်ပနေကြသည့်စင့်ထဲမျိုးမျိုးရိုးရင်နယ်ဘက်ကလို့သည့်ကျွေထဲတွေကအဖြူတချို့အပြာတချို့စစ်ပယုတ်တွေရေးထားသည့်ကွင်ပါနယ်ဘက်ကလို့သည့်ကျွေထဲများနဲ့ဘရစ်တန်နယ်ဘက်ကလို့သည့်ကျွေထဲတွေတရုပ်ပြီလို့ဆန်းဆွဲကြသည့်အမျိုးမျိုးအုတ်ထုတ်ပုံကလေးတွေခြေထားပြီး တဘေတင်ငယ်ာအနှိမ့်ဆာဟုဇာလန်းထူတာသည်ယူဇေဘူးတွေပယင်းပတိတွေဥဒ္တဖယလက်ောက်တွေပါစာပီထွဲ့နီလာအီတလီစာမြို့မြို့ကြောက်စလင်းမှန်ပြမြင်းရုံနှင့်ဂျော့ဂီယုတ်ကလေးတွေရေးထားသည်အင်္ဂလိပ်ထဲမြားဆေးရှူသည်တမာကူအိုးကြီးမြတ်ကခန်းခနနာလာလာပပာအဂရိတ်ဆရာတို့၏လုံကြီးမြတ်လို့လို့နှက်ရုံများပတ်စံပြများစံစုများဖယောင်းတိုက်ထားသည်စက်ကုနှဲစီဗန်းများ ထိ um pues. ah, mm no e nah ုအရာများကိုလိုရသည်မှာမြည်မြလက်ဝင်မီမည်သည့်အာဟောင်းမြေဆိုင်နှင့်ကလျာဆိုင်မှာနှုတ်ထွက်ပစ္စည်းများရောင်းသည့်ဆိုင်ဖြစ်သည်အန်ဒရီသည်ပကြီးကျော်တို့ရေးခဲ့သည့်ဘုံတူပကြီးကားများကိုချီတကယ်သို့အမျိုးမျိုးသောနိုင်ငံများကိုငေးကြည့်နေမိသည်ကဘာလုံးနေကြီးတွေလိုအလုံးကြီးတွေလုံထားသည့်ဒက်စတင်ကဲတွေခပ်ပြပြဆွစ်ဇာလန်ဒက်ကဲတွေဖျောင်းသားလိုဖွင့်နေသည့်ပါမီဆန်ဒက်ကဲတွေအကြောတွေတန်းနေသည့်ကြောက်ဖြူသားတို့ ရူကီဖို့ဒင်ကဲရီအရေတွေစိတ်ထွက်နေသည်ဝဝယောင်ဘရိုင်းဒင်ကဲရီဖဆေးမြတ်ပေါ်တွင်တင်ထားသည်စိတ်နှုတ်ဒင်ကဲရီအယောက်မျိုးမျိုးပုံမျိုးမျိုးနှင့်ရှိသည်သူအမျိုးမျိုးမည်သည့်တော့ဒင်ကဲရီနောက်ဆုံးမှာဝိုင်းအည့်ရောင်သည့်ဆိုင်ဖြစ်သည်ပုံလတ်လဲလဲရင်းရှိခြင်းနှင့်ဘော်ရောဝိုင်းပလေးများထိုဝိုင်းအည့်ရေမျိုးကိုအိမ်တွင်အေးအေးစိစိတောက်လေရှိကြသည်အထက်လွှတ်တော်အမှန်များသူခမိန်များကြိုက်ကြသည် နေရှိခန္ဓာသည့်နမေကျော်ဘာဂန်ဒီဝိုင်ပလင်းဘိုက်ပေါင်းပေါင်းကြီးတွေကရွယ်မျိုးမျိုးတမိကြီးသားတွေတောက်တတ်သည့်အဲစီဝိုင်ပလင်းတွေကချက်เสียအားဇေကုရင်เสียအားပလင်းကတွဲတွဲအစိမ့်အောင်ထိုပလင်းများပေါ်တွင်ကဘာနဲ့တို့ရောက်သည့်အဲစီတွေကရွာအမြီကလေးတွေတထားကြသည်ထိုများမကချိန်မာတင်ရှာပလက်ဘာဆိုင်ဘွန်ဖိုရေးရှာရိုနေဂျူပါပေစသည်ဝိုင်တွေလည်းရှိသေးသည် နေချိန် lambda စိန်ထသည့်ကော့ညက်ဝိုင်ပလင်းတလုံးမှာဖုန်တွေလေးလေးကပ်နေသည်အဟောင်းအမျက်ဆိုင်တင်ရောင်းဖို့တာကောင်းတော့သည်ဒီဝိုင်ပလင်းကငါးထပ်တောင်အသက်ကြီးနေဦးမယ်ဟုအန်ဒရီဒွေမီဒေးကြီးနောက်တစ်စဲမှာသူအနှိမ့်သက်ဆုံးဆိုင်ဖြစ်သည်မန်ပြင်းတွေရဲ့ရက်ကစိုင်နှဲနဲ့ခင်းချင်းပြထားသည့်စေးရံများကိုမကြမကြာကြည့်ခဲ့ဘူးသည်စေးရံအရှည်ကြီးတွေနှက်ခေါင်းကိုမီးဆွဲရုံနဲ့တုတ်သည့်စေးရံတို့ရေတောင်စိတ်ဂျိုးလိုကောက်နေသည် စေးရံကောက်တွေဂိုက်ထုတ်ခြင်းသူတို့ကြိုက်တတ်သည့်စေးရံသေးသေးကလေးတွေသင်မောသားတို့ကြိုက်တတ်သည့်အိုကြီးကြီးအတန်ကြီးကြီးစေးရံကြီးတွေအနက်ရောင်အညိုရောင်တပြေတည်းမဲ့ရောင်ဖြောဖြောတခါတွင်စေးရံဆိုင်ပိုင်ရှင်ကြီးကသူ့ကိုစေးရံလုပ်ပြီးအကြောင်းပြောပြမှုသည်စေးရံသည်စကော့တလန်ပြည်တွင်ပေါက်သည့်ဟီတာခေါ်သည့်အပင်မှတစ်မျိုး၏အမြင်များကိုလုံးချင်းဖြစ်သောအနည်းဆုံးအနည်း90တော့ မြ要要ေကြီးအောက်တွင်ရောက်နေသည့်အမြစ်ကိ多多ုလှုပ်မှတော်ရီကောင်းချောင်ဖြင့်ပြောခဲ့မှုသည်အန်ဒရီသည်ဟီတာမြများအကြောင်းကိုသိခြင်းသည့်ဖြင့်ဈေးလန့်ပိုင်ရှင်ကြီးနှင့်စကားပြောကြည့်သည်တို့ရရင်ခကြီးရောက်မဆိုင်ဈေးလန့်ပိုင်ရှင်ကြီးကအထစ်အငေါ့ဖြင့်ဘဲဘဲလိုထင်ထင်တယ်လေစစ်ကြီးများဖြစ်ဦးမှာလားဟုစီမိတ်သည်အန်ဒရီသည်သူ့အခန်းသို့ပြန်လာခဲ့၏မကြာခင်ပီယာပေါက်လာသည်ပီယာကိုကြည့်ရသည်ကတုတ်တီးတုတ်ပြတခုခုပြောခြင်းတွေဝရသည် နေန <rium> ေညနေတွင်သူတို့ဆဲယုံတဲ့အစည်းအဝေးတစ်ခုရှိသည်အလौဒုမမျက်ကခနာမငိပီရသည်ယခုအွယ်ကလေးရလာသည့်တိုင်စိတ်ဆူလွယ်သည့်တောင်ပိုင်းသားဆိတ်ရကမမပြောက်သည်ဖြစ်ပေါ်နေသည့်အခြေအနေကြောင့်ရောက်ရက်ခကပြောလဲစစစကားကိုဆော့အောင်မပြောနိုင်ရောက်ခဲကရေဒီယိုကလော့ကိုလျှောက်လှဲ့နေသည်ဘယ်နေရာမှာပဲဖြစ်ဖြစ်အကန့်တတ်တော်ရှိတယ်ဗျဒီတိုင်လျှော့ပေးကြတော့မယ်ထင်တယ်ဗျခုကြောက်ကဘာကြီးတဲ့ကြဖို့တဲတဲကလေးပဲလို့တော့တယ် ဖိလေဆောင်းမောက်ဖက်ပြီးပြီလားတော်တော်ရှက်စရာကောင်းနေဗျာဒါပေမဲ့အလုံသမလူတိုင်းဇက်ကတော့အန်ထရီကဈာဖြစ်ပြောလိုက်သည်ခင်ဗျားကတော့စိတ်ကူးကြည့်ရင်နေတာပဲကိုကျွန်တော်တို့တော့ဘာမှကောင်းကောင်းနားမလှပြူးဗျာထုံးစံတိုင်းပဲခင်ဗျားကဘလို့သဘောထားလို့လဲစိတ်ကြီးဖြစ်စီခြင်းလို့လားစစ်စရာအင်မတန်ညစ်ပတ်တဲ့လောက်ပါဗျာဖာရွန်ပြလိုက်တဲ့မျက်မှောက်ပြထားတဲ့တိုက်ပွဲပကြီးကတွေကတော့ဟုတ်တာဗောကြည်လို့ကောင်းတာဗောဘိုချုပ်တွေရယ်အလန့်တွေရယ် တိတ်တွေရေဒါပေမဲ့လက်တွေကြတော့ပါလေရွှံ့တွေရေတန်းကြီးမတွေဒါတွေပဲရှိလာမဟုတ်လားယောဒတာတာပြောမှာဆိုရင်တော့ကျွန်တော်ဒါတွေတိတ်စိတ်ဝင်စားဘူးဗျကိုနေထိုင်ရေးကိုစဉ်းစားရအောင်မယ်ခမင်းကတော့ဟုတ်တာပေါ့လေတားနဲ့မရနဲ့ဆိုတော့ပထမခမင်းမှာအသရိကအဖုအဆက်ကြီးကြီးတုလက်မကြီးကိုနောက်တော်လမ်းခြေလိုက်ခမင်းမှာအဂ္ဂိနိရှိတယ်ဒုတိယတာကလေးရှိတယ်တတိယခမင်းမှာမြှော်မဲချက်ဆိုတာရှိတယ် ကျွန်တော်ကတော့ဘာမှမရှိဘူးဗျ။ဘာဆိုဘာမှမရှိဘူး။ခင်ဗျားကအနှုတ်ပညာရှိတယ်လေ။အနှုတ်ပညာဆိုတာစက္ကလုံပဲရှိတာပါဗျာ။အခြေအနေမကောင်းဘူးဆိုတော့အမှန်ပဲပြီး啊။ဒီနေ့တော့ကျွန်တော်အဖေကြီးကြီးကစာရောက်တယ်။စစ်ပြုတ်လားလားရှိသလားမရှိဘူးလားဆိုတာကိုသိချင်တယ်တဲ့။သူ့တစ်တော်ဒီ channel တွေအတွက်စိုးရိမ်ဟန်တွေ့ပါရဲ့။ဒါမှမကျွန်တော်ဘဘူးကိုမေးရမလဲ။ဘူးမှမမေးရမှာမရှိဘူး။ခုနေစစ်ပြတ်လိုက်ရင်လေ နောက်တနေ့နောက်နေ့တော့ကြာတော့နေသားကြတော့မှာပါပဲခမရကျွန်တော်ကိုအမှုပညာအတွက်အသက်ရှင်နေနေတဲ့ခုဟာကအားလုံးသိနေနေဗျပြန်ရှင်အောင်လုပ်ဖို့တော်တော်ကြာကြာလိုကြီးရနေမယ်ဒီနေ့ကျွန်တော်တော်တော်ကောင်းတဲ့စေးတံတစ်လုံးကိုတွေ့ခဲ့တယ်စေးတံဥမာအပွေးတွေအကြောတွေအကွက်ပုံတွေပုံကတိတ်လှတာပဲအဲ့ဒီစေးတံကဘာနဲ့လုပ်တယ်သိရှင်တယ်လဲဟီတာမြေအချောင်းနဲ့လုပ်တာဗျသိလားမကြီးအောင်မနှစ်တရလောက်တွေ့နေတဲ့အမြင်မျိုးဒါပေမဲ့ဒီမှာတော့ကျွန်တော်တို့မှာ ຍິງໄວຍຢາລະជីເວຈາເນຍອາເດະຕະບິດໄວສັນນະປຍບໍດີເທມມາເຮດລາກາແລເຮຍຫောက်ເນຍໄດ້ເດສູເຣດັນແນ່ກະແຊມປຽນອາກາແລດມອງດີຈາແລມາຈົນກະຖ່າຍປີ້ກ້ອງເພີສໍເດະປຈີກາໄວໂຊ້ເນຍໄດ້ບໍມະລາອະລະກາຫາດີວ່າບ ્યા ອີດີຈ െയി ນໄວເຣດິໂອຊີໂຕທະພີຕູກາປິຍາມໍອັນດຣີປິຍາກະແລກກໍພັນຊ່ວຍໄດ້ຍິນໄດ້ບໍຫົງບ ્યા ຕຶດມະນາໄດ້ບໍບຸນາຍຫວຍລູ ကျ like ော်မဝါရှင်တန်နဲ့ချိန်မန်လိမြို့နယ်တို့တွေ့ဟက်လာနဲ့ဆွေးနွေးသည့်ကိစ္စကိုသူစိတ်ဝင်စားသူစိတ်ဝင်စားသည်ကရစကိစ္စဖြစ်သည်ဟုပြည်ယာကိုသူတို့ပြောရမှာဖြစ်တယ်။တရင်ကိုစောက်နှားထောင်ခြင်းမဟုတ်တခြားတစ်ခုကိုစောက်နှားထောင်ခြင်းဖြစ်သည်ဟုသူတို့ပြောရမှာဖြစ်။ဤယောက်ကဆွဲခဲ့သည်မှာနှစ်နှစ်ပင်ရှိပြီ။ဂျင်းနဲ့ဤအတန်အောကိုညနေတိုင်းသူနားထောင်ခဲ့သည်။နောက်ထပ်လည်းတကားမှမတွေ့ကြတော့သူအကြောင်းကိုလည်းမကြရတော့ တိုရီသူ့အဖို့မူဂျင်းနဲ့ဒီရခင်ကလည်းဘာမှပြောင်းလဲမိမထဲဟုတ်ดิယူသည်နေသည့်ကဘာကြီးတွင်ပြောင်းလဲခြင်းမရှိသည့်အရာဆို၍ဂျင်းနဲ့တယောက်တားရှိလိမ့်မည်လွတ်သွားမှာစိုးလို့ဗျခုဂျိုညာရီလာမယ်ဂျိုညာကသိတ်မကြဘူးခနာကလေးရဲအန်ဒရီကပြော၏ရေဒီယိုကတိတ်ဆိတ်နေသည်ဂျင်းနဲ့အတန်ကောင်မကြရအန်ဒရီအဖို့မူအဆူဆုံနမိတ်ကိုထင်မိသည်ဟက်ဒလာနဲ့ချိန်မှလင်း တော off, of ici, o, fois, gram, ်တော်ကြီးမျက်မရဘူးထင်တယ်။ကျွန်တော်ကတော့ဒလာဒီယာဘက်ကမှာပဲဆိုရတယ်။သူတို့နောက်တည်ကိုအဒွိနဲ့ကိုညိန်နေကြကကိုเจ้าနဲ့ကိုကြောက်နေကြသည်ခိုင်းလိုအတန်လှဲ့တန်မကြရခိုင်းလို జే နေဤအတန်ဩကိုမကြရနဤတိုင်းသည့်ကြိရိယာကြီးမိဒန်ကတုံးလုံးမိတယ်လီအတန်ကြီးကကြောက်เสียအားခံစားချက်ကင်းနေသည်အတန်တန်ကိုယုတ်ရချရရသည် သမ္မုထမ်းအမိသူများ၏အမိဆင်းမှာအခေယဇင်အလိုက်အောက်ပါအတိုင်းဖြစ်သည်အဲ့ဒရိတ်မျက်နှာကြီးလန်းလာဤသူဗကောက်ပေါ်မ <activate. S 2> ှ <any> ာအထောက်ကြီးတခုကြာသွားပြီသူကိုယ်တိုင်စဉ်းစားကြရမလို့တော့သူအတော့စဉ်းစားပေးပြီးကြာပြီထတော်မိင်္ဂလာရှိရတဲ့တရင်ပြာကျွန်တော်စစ်သေးဝင်ရတော့မယ်ဆိုတဲ့သဘောဗောဘီအာကြီးညင်းခုံချက်ထင်းပြင်းချက်ဝန်ခံချက်တို့ကိုသူနားမထောင်နိုင်သူနေသည့်လမ်းအောင်ကရခဲနဲ့ဘာမှမချာ နေနေချင်းဆိုင်အိမ်ကလာတာဆောင်ဝရန်တာပေါ်ရင်ပန်အိုတလုံးဖျော့တော့အားငယ်နေသည့်လာတစင်းကကောင်းကင်တွင်မှတ်လို့မရဤအရိုးအတွင်နေခရသည်ကာလာများသည့်သူ့အဖို့စိတ်ဆင်းရဲစရာကောင်းသည့်ကာလာအလန်ဒီတွေတလူလူလွင့်နေသည့်ဇွန်လိုက်ညများဂျင်းနဲ့နေရက်စည်းရသည်ညနောက်ပိုင်းမှာယခုနေဤတိုင်းကြိယာကြီးတုံးတုံးမြည်နေသည့်အတန်ကြားကကာလာများသည့်သူ့အဖို့စိတ်ဆင်းရဲစရာ ယခုသਿੱသာဆူဆောင်၏ကြီးညာချက်ကိုအစိုးရကထုတ်ပြန်လိုက်ပြီ။တခြားအကြောင်းတွေကိုသူတီလဲမတီချင်းတွေးလဲမတွေးချင်းအမှတ်လဲမရချင်းခန္ဓာများနှလုံးကိုဆွဲပြီးပြင်းပြလိုက်တယ်လို့ခန့်စားရသည်။ဂျဲနက်ကိုချက်ချက်အမှတ်ရလာ၏။ဂျဲနက်တောင်မိတ္တုရှိနေမည်နီ။တို့ရရင်ဂျဲနက်ကိုဒဏ်နာရသည့်စိတ်ပင်လင်းထတ်တန်ချင်းမရှိတော့။အရာအားလုံးသည်ပြုတ်ကျွက်လျက်ခြားခြားလေလျက်ပြောက်ွက်လျက်ပီယာနှင့်အတူအပြင်သို့ထွက်လာခဲ့ကြသည်။ အင်းဒီအဝရွေမိမတိုရောင်ငိုလျက်တတသည်အချို့ကအထုတ်ပိုးများကိုဆွဲကဆောက်သွားရင်မာဆေးတခြင်းကိုဆိုးသွားကြသည်သူတို့က International တခြင်းကိုဆိုးသွားကြသည်ညာကဖုန်ရွေးတည်နှွေးလဲညာချစ်တရီပြောကြတဲ့ညာမျိုးဟုအန်ဒရီဒရီတီ Country Scarpe အဆောင်ကြီးကိုမြင်ရပြန်ပြီအဆောင်တခုလုံးမီးတွေထိန်နေရကျွန်တော်မြေရောက်မီးရထားစီးရမယ်နောက်တော့ကြာနေပြီလားမသိဘူးသွားမယ်ဗျနှုတ်ဆက်တော့လေဘီယာမသွားသေး တော်ရမေဆိုဒီစကလုံးတီသူတို့နှစ်ယောက်စလုံးရဲ့စိတ်ကိုနောက်ကြည့်စေ။အန်ဒရီအမြင်လိုက်သူ့ရှိရင်ရနေသည်ပီယာသည်ကလေးတစ်ယောက်ဖေးပီယာဒဇာတင်းကိုပြောနေသည်အင်ဂျင်နီယာပီယာဆိုရှယ်လီများနဲ့ဆက်အချောင်းကိုပြောသည်ပီယာဟုတ်မမြင်တော့သူငယ်ငယ်ကเจ้าနေဘက်ပီယာပျော်တက်ရယ်စိတ်ကူးရင်တတ်သည်ပီယာအသက်စနေနဲ့တုံးကသူကိုဂရင်းလန်ကျွန်းတို့သွားရင်အဖော်ကြီးခဲ့သည်ပီယာဖြစ်မြင်နေသည်အန်ဒရီကပြော၏မမှတ်မိသေးလားခမရငယ်တွေတုံးကဂရင်းလန်ကျွန်းကို ဝိလာငါသွားမြားရအောင်လို့ပြောခဲ့ရလေငွေလုံးကစေကူတွေကတော်တော်ရဲဆရာကောင်းတယ်နော်အင်းခမရလို့လဲတက်သေးကိုဝင်ရလိုက်မထင်တယ်ရှင်းကောင်းတွေလို့တေးလိုက်ကြမှာဖြစ်ချင်းဖာဒွန်တိုက်ပွဲတွေလောငါလို့တေးကုန်ကြမှာပဲထင်ပါရဗျာတခုတော့ရှိတယ်ဗော့ခုတေးရမှာကကောင်းခင်ကကြလာတဲ့ဟာတွေကြောင့်တေးရမှာတခုတော့ကောင်းတယ်ဗျာရေရာဖြစ်သွားတာဗော့ဘွမဟုတ်နေရထန်ရတာမရေမရနဲဘာလို့လို့ဘာကြံရမှမသိဘူးအလိန်ခံရငါဘဝတည် မရနာထံပြန်ခရီးတဲ့ဒီထက်ရဲစရာကောင်းတာတခုကိုတွေ့ပြီးတရည်ရသေးတယ်။ကြာတော့ကြပါပြီ။ကဖေးတစ်ခုထဲမှာကျွန်တော်ถ่ายနေတော့ကျွန်တော်ဘေးမှာဂျာမန်တစ်ယောက်လာထိုင်နေတယ်။တကယ့်ဂျာမန်ဗျမျက်လုံးကပြပြစပင်ကိုနောက်ပန်းညှက်လို့ကျွန်တော်ထင်တော့ဂျာမနီကထွက်ပြလာပြီးပါရီမှာတောင်တင်နေတဲ့ဂျာမန်လို့ထင်တာပဲ။ဒါပေမဲ့တောက်ကျိုးနဲ့ဂျာမန်ပီသားရဲ့လူဗျသူကငါးរីကိုဝါသနာပါတဲ့ကျွန်တော်ရှုခင်းပကြီးကိုကြိုက်တဲ့သူကစစ်ကြီးကတော့မောက်ချဖြစ်တော့မှာပဲတဲ့ ကြမရိကလေးပါရီမျိုးကြီးကိုလူရယ်ဖြက်စီးကြမှာပဲတဲ့တတော်ရဲဆရာကောင်းနိုင်ငံလေးဗျာသိလားကျွန်တော်စမ်းစားကြည့်တယ်ဒီငွေနဲ့စတဲကိုဝယ်ရမှာပဲဗျာကျွန်တော်လည်းရဆိုင်တွေ့ရင်ကျွန်တော်တိုက်မှာပဲမဟုတ်ဘူးလားရဲဆရာမကောင်းဘူးလားကျွန်တော်တို့ဝမ်းတာລະဗျတကယ်ပဲခုလိုမရေမရာနေရတာမျိုးကြီးမရှိတော့ဘူးစစ်ကြီးဖြစ်လာရင်စစ်ကြီးဖြစ်တယ်လို့နေတော့မယ်တို့တို့လည်းနောက်နှုတ်ဆက်၍ခွဲလာကြသည် ဒုတိယတွေအခန်း၄၀တေပရိဂျူးကောင်းကောင်းမရနိုင်အေးရေးပြတ်တစ်ဖြစ်သူ့မျိုးလုံးများကနေရဲလျက်ကြံ့ခိုင်တောင့်တင်းဒီခန္ဓာနဲ့ပြင်းထန်သည်စိတ်ဓာတ်ကြောင့်ဒါအီမြခံနိုင်ခြင်းဖြစ်သည်သူဖြစ်စေခြင်းဒီကမြေတီနီးနေမစိုးဟက်ဒလာနဲ့စိတ်ဆန်ဖြစ်သည်သူစိတ်ဆက်လင်းဟက်ဒလာသည်လာရောနိုင်တလို့လာရောလိမ့်မြည်တခွအရေးကြီးဒီကပြင်သစ်ပြည်အနေဖြင့်မော်စကိုနဲ့ချုပ်ဆိုထားသည်စာချုပ်ကိုစုတ်ပြဲပြင်ဖြစ်သည် အရှင်ကြီးများကလိမ့်ပြန်စွာပြောင်းလဲနေသည်ဟေဒလာကစောင်းဆိုင်နေသည်မို့ငင်းချင်း၏အယတမန်တော်ကြီးဖြစ်သည့်ချိန်ပါနေသည်စိတ်ပြတ်အားငယ်နေသည့်ဥယောပတ်တို့လင်းရင်ဖြစ်တော့ကဟေဒလာနှင့်ဆွေးနွေးသည့်တိုင်ဘာမျှအကျိုးမတူပြင်သည့်ပြည်တွင်ပြည်သူတည်းဥဘတ်သားတို့ဂျာမန်ကိုခုခံတိုက်ရန်တောင်းဆိုနေကြသည်ပြည်သူသည့်စောင်းပါး၏ရေးခြောင်ညာချက်၏ရေးသူအမာခံတတားများကိုညွှန်ကြား၏တမန်များလည်းဆွေးနွေး၏ပိကမတ်တဆင်ဆေဥစည်းဌာနချက်ကိုညွှန်ကြား၏ ပရိမြ Lust ေကြီ Wit းကိုမှောင်ချထားလိုက်ပြီ။ဗရိကျူကြီးလူများသည့်အမှောင်ထဲတွင်လှူရှားနေကြသည်။ခုလိုဖြစ်ရတာချက်လူမျိုးတွေကြောင့်ဖြစ်ရတာ။ချမ်းသာတဲ့ရေဝတီတဲသေးတွေစစ်တိုက်ခြင်းလို့ဖြစ်ရတာဟုအမှောင်ထဲတွင်တီးတိုးဝါရပြန်ကြသည်။အစိုးရအဖွဲ့တွေကမင်းတယ်ကိုကြည်ပါလား။စစ်တိုက်ခြင်းလားသူတို့ကတိုက်ခြင်းလား။သူရဲ့နာမည်ယင်းကရှော့ရှိတဲ့ရေဝတီနာမည်။ဇဂိုစလိုဗတ်တမရဘင်းစ်ကသူတို့ဘက်ကဝန်တိုက်ပေးအောင်သူကိုလက်ထိုးထားတာ။ဒါပေမဲ့အသေးခံရမှာကကျွန်တော်တို့ ခင်ဗျားတို့ကလေးတွေမဟုတ်လားဂျာမနီမှာလင်းမြန်တသိန်းရှိတယ်တကယ်တမ်းလည်းပါရီကိုအစိမ့်စိမ့်မှော်မှဖြစ်အောင်လုတ်ပြမလို့တဲ့ဝေဒီလေးဘူတာယုံကြီးတွင်လုတ်လို့ရရတဒါသည်များကိုတင်ထားသည့်မိရထားများက3နိမ့်တစည်းထွက်နေသည်အချို့ကလက်သည်စုံများကိုမြောက်ကသင်းတွေဆူကြသည်ကျို့တို့ဟာအရေးရှင်ဒူးထောက်တဲ့လူမျိုးမဟုတ်ဘူးဆိုတာဂျာမနီသိအောင်ပြရမယ်ဟုပြောကြ၏ဘာဖြစ်လို့ဒူးထောက်ရမှာလဲဟုသူတို့ကမျက်မှောင်ကြီးကုတ်၏ပြန်ပြောကြသည် အမျိုးသမီးများကငိုကြသည်ဖက်စစ်တို့ကမူအမျိုးမျိုးဝါဒပြင်းကြ၏ဇက်သားသူဆောင်၏ထုတ်ပြန်ချက်သည့်တရားမှုရင်ကြားစက်ကိုစလိုဗာဂီယာသည်စာချုပ်ကိုစုပ်ဖြဲပစ်ခဲ့ကြသူတို့ကိုဒီအတိုင်းလက်ပိုက်ကြည့်နေုံမျှသာရှိကြုံဖြင့်ပြောကြသည်စပိန်ပြည်ရင်းစစ်စားဖြစ်ခြင်းကပါရီမြို့တွင်နှစ်ပိုင်းကွဲနေသည်ရှောင်ဇလီစေးလိုရပ်ကွက်မျိုးတွင်ရွှေပြေးအီဝါဒမြေတဝါဒကအောင်ပွဲခံနေသည်လူများကစစ်ပွဲ၏ကြောက်စရာကောင်းပုံများကိုချိန်ဆကလူလူချင်းစာနာစိတ်ထားမိ ညီအစ်ကိုလိုချစ်ခင်ရမိဟုပြောကြသည်သူတို့ပြောခဲ့သည့်စကားများကိုမေ့ကုန်ကြပြီသူတို့ဘွားသူတို့လူရမ်းသားဤအစင်လားသူတို့ဇာတိကိုမေ့ကုန်ကြပြီအလौဒမားများသည်လူပြင်းများသာဖြစ်သည့်ဆိုသည့်ဖက်စစ်တို့၏စကားများကိုနားယောင်ကအလौဒမားဆိုရင်အကြီးအကျယ်မုန်းကြသည်ရှေးတုန်းကတိုက်ပွဲများတွင်ပါခဲ့မှုသည့်ကိုလိုနီအရှရှိများဘာမဟုတ်တော့သည့်အဖြစ်ကလေးဖြင့်စိတ်သားများကိုပြတ်တက်ခဲ့ကြသည်စီကန်တမားဆက်အရှရှိများကဤစစ်ပွဲမျိုးကို တွေးမိကြက်ခဲတိုက်ဖို့မကောင်းဟုဆိုကြသည်ပြင်သစ်ပြည်ကြီးကိုမြေတုံးများတိုက်ရမနိုင်နိုင်ဟုမာရှယ်ဖော့၏စာပိုင်းများကိုကိုကတကြသည်ပညာရှိတို့ကဤစွဲပွဲကိုမတိုက်သင့်ဟုဆိုကြသည်ဂျာမန်တို့ကလက်ပြားကလေးထုတ်လိုက်ုံဖြင့်မက်ဂီနော့ခံတတ်သည်패쇠ပြရဖြင့်싸우다디ไอ들원근에뛰뢰떠라이미후ပြော자디ပထမက바세지တို့ကပြင်뜻때냐ဂျာမန်မျိုးဖြစ်디매트မျိုး도윈도아디အချင်း디 သူဘွားတွင်အပြုံဆုံးအခြေဖြစ်သည်ဟုပြောခဲ့တော့လော်ရိန်နေတာဘရီဂျူးကပြင်းထန်နေဆက်လုံခြုံရေးပြဿနာသည်နောက်တန်းသို့ရောက်သွားပြီအရေးတကအရေးကြီးဆုံးလုံကဲမှာပြင်းထန်လူမျိုးတို့ရဲ့ယဉ်ကျေးမှုကိုဖော်ရှိဗစ်ရောယမကာကွယ်ရန်ဖြစ်သည်ဟုပြောလာသည်လူချမ်းသာရပ်ကွက်များတွင်လူတွေမရှိကြတော့အနာอยู่ရေးဘူးစခန်းများကိုပိတ်ပစ်ရတော့မြေအခြေနေတည်င်းစာများတွင်ပါသည့်တည်င်းများကြောင်းအာလကွန့်ရဲ့ယူသူတွေလက်ဖြန့်ကပါရီကိုပြန်ကုန်ကြပြီ တို့ရရင်စစ်သားစုဆောင်ရေးအစီအရာချက်ထုတ်ပြီးပါရီမျိုးကြီးကိုအမှောင်ချလိုက်တဲ့အခါတွင်ဒဏ္ဍရှင်များသည်ပါရီမျိုးကြီးကိုစွန့်ခွာသွားကမိသားစုများကိုထုတ်ထွက်လုံခြုံစေချရသည့်အနေအများသို့ပို့ကြသည်။သို့ဖြင့်တောင်ပေါ်၌ဥက္ကဋ္ဌများနှင့်ပင်လယ်ကမ်းခြေအပန်းဖြေစခန်းများတွင်ထိုနှစ်ကအချိန်အခါမဟုတ်လူရည်စီကားနေသည်။ရွှေဟောင်းတို့တစ်ဖျပ်ဖြုတ်ကြွေကြကုန်ပြီ။ရေလကြးတွင်စောင်းပောင်းမုန်တိုင်းငယ်များထားဆာပြူပြီးအပျော်ခရီးထွက်သူများသည်ခြံခြံဖြင့်ညီးကြသည်။ တီချယ်ကိုဆလိုဖက်ဆိုတဲ့ကောင်လေးကိုတက်ပြဖို့ကောင်းတယ်ဟုချိန်ဆကြသည်တို့ရရင်စူရီတန်ရဲ့အချောင်းကုန်မူမပြောကြတော့အလုသမားလူသားစားရက်ကွက်များတွင်မူထိုးအတန်မျိုးမကြရဆက်ကြီးအလားလာကိုကြည့်၍မိသူ့မြဝန်တာခြင်းမရှိကြတို့ရရင်အလုသမားများသည်သူတို့တိုင်းပြည်ကိုဂါခွဲရန်အထွတ်ဆင်မြေပင်တို့တိတ်ဆိတ်စွာထွက်သွားသည်တို့တို့နောက်တွင်မိသူ့မြမရှိလှည့်ကြည့်လိုက်လျင်ကိုယ့်ရဲ့အိမ်နဲ့နေရန်မြတာရှိသည်ကိုတို့တို့သိကြသည် ဒီအချင်းချင်းမျိုးတွေ ਈ အတိုင်းလက်ပိုက်ကြီးနေရေမရတော့ဟူအချင်းချင်းပြောကြသည်ဂျူးကျော်သူဆိုသည့်ဇာကားအဘယ်ကိုကောင်းစွာနားလည်ကြသည်သူတို့နေရှင်ပြောသည့်ဇာကားများထဲတွင်ထိုစကားလုံးမပါလည်းမပီးစစ်သားများသည် International သင်းကိုဆို၍ပျော်ပျော်ကြီးခြိတတ်သွားကြသည်သူတို့သည်အနာဂတ်ကိုမျှော်လင့်ချက်အပြည့်ဖြင့်လှမ်းကြည့်ကြဤဖက်ဆင်များနှင့်သူတို့ဤပြင်သစ်လူမျိုးမိစွေများဖြစ်သည်브리주လို့လူဒိုရီယိုလို့လူများကိုတိုက်ရံတွားခြင်းဖြစ်ကြောင်းသဘောပေါက်ကြသည် ကာဒီယန်တွင်1936ခုနှစ်ဇွန်လကဖြစ်ပျက်များသည်အတိတ်တစ်ပံပြန်ဖြစ်နေသည်လောဟုပင်ထင်ရသည်ချိန်မာလင်ကိုချီးကျူးခဲ့သည့်အော်ဘရီကိုပြည်မြားကဖမ်းသွားသည့်အခါတွင်လမ်းမမှကလေးများကဆစ်ဖြစ်ပြီးกว่าဆစ်ဖြစ်ပြီးဟူဩကြသည်အမျိုးသားစိတ်ရှိသည့်လွတ်တော်အမတ်များဤအစည်းအဝေးတစ်ခုတွင်ပရီဂျူးကစစ်ကြီးဘယ်တော့မှမဖြစ်ဘူးဖြစ်လည်းမဖြစ်နိုင်ဘူးချဲလူမျိုးတွေကမော်စကိုနဲ့စာချုပ်ချုပ်ထွက်ကြတယ် ဒါနည်းပြောရင်ကျွန်တော်တို့ကကွန်မြူနီဝါရအကိုတိုက်နေရခြင်းသာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဟာဟေဒါလာနဲ့စေ့ဆက်ဆွေးနွေးရမယ်။တည်တည်ချာချာဆင်းစားကြပါ။ကျွန်တော်တို့ဟာဗော်ရှိဘဲဝါရရဲ့ဝမ်းမြူခြင်းကိုခံနေကြပြီ။စပိန်မှာဆိုရင်အမျိုးသားစစ်ပွဲကအခုတထိတိုက်နေအောင်ရှိသေးတယ်။အင်္ဂလိပ်ကတော့ဂျွန်ကလေးပေါ်မှာနေရတဲ့အတွက်သူ့ကိုယောဂမကူနိုင်တော့ဘူးပေါ့။အင်္ဂလိပ်ဟာကြောင်သူတော်လိုခြင်းကြံမှထေချတယ်။လီဘရယ်ကြတဲ့အရောင်နဲ့လဲတယ်လိုကြီးနေမှထေချတယ်။ ဒါပေမဲ့လက်တွေမှာဥရောပကိုကွန်မြူနီဝါရားရဲ့ယန်ကကောက်ွယ်ပေးမယ်နိုင်တဲ့သူဆိုလို့ဘယ်သူများရှိတလဲဟက်ဒလာတယောက်ပဲရှိတယ်ဒီသဘောနဲ့ပြောရရင်ကျွန်တော်တို့မဟာမိတ်တွေဟာယန်သူတွေဖြစ်နေပြီကျွန်တော်တို့ယန်သူတွေဟာကျွန်တော်တို့မိတ်ဆွေတွေဖြစ်နေတယ်ဂျူကိင္ရှေ့ရင်သူ့အယူအဆများကိုဘရီဂျူးထုတ်ဦးပြောရဲဒီမှာအဲဒီဂျိန်ဒီပထမဆုံးဂျိန်ဖြစ်သည်သူ့မိခွန်းကြောင့်ပြဿနာတွေပေါ်လိမ့်မည်သူ့ကိုတိုက်ခိုက်ကြလိမ့်မည်ဟုဘရီဂျူးထင်သည်ဂျူကိင္သဘောထားမိဒိုရှိဒီကိုသူမသိ သူနဲーー့ဂျူကိန်းကိ当当偏偏ုမတွေ့ဒီမှာဂျာလာပြီ။စတင်ပါလာနောက်တွေတကားမှမတွေ့ကြတော့။ဂျူကိန်းကိုမတွေ့အောင်တမင်ရှောင်ရခဲ့သည်။ဂျူကိန်းကြံကုန်နေပြီ။သူကြီးအဒီကထုံထုံထိုင်းတိုင်းနိနေကွကွ။တို့ရရင်ထန်တဲ့လောက်အဒီမောင်လက်ရခိုင်းသည်မဟာပြင်တဲ့နိုင်ငံတော်ကြီးထူထောင်ပြီးဟုယူဆသည့်အ ድረ လက်ရခိုင်းတို့ပြောင်းသွားခဲ့သည်။တို့ရရင်ယခုဘရီကျူးနေတကားသူ့မိတ်ဆွေများသည်စစ်သားစုဆောင်ရေးကိုစက်ခြင်းကဖျက်လို့ဖျက်စည်းလုံးနေကြသည်။ စဒါရီကိုတက်မထွက်ပြေအောင်တက်စာဖောက်တို့ထိုးပေးနေကြသည်တို့ဖြင့်လေပြင်သိပြီကိုတကယ်ကာကွယ်ခြင်းတွေများသည့်မြည်သူနေအလုံသမားများသာဖြစ်သည်ကွန်မင်စ်တွေဖြစ်နေသည်ဇူကိန်းစိတ်မချမ်းသာရေချက်ကိုသူတော်တော်နဲ့မယုံချင်းသူတို့အကျိုးအတွက်ကာကွယ်ခြင်းဖြစ်သည်ဟုသာသူတို့တို့နှဲ့သိမ့်ကြသည်ဗရီကျူးနဲ့စကားပြောဖို့ခြောက်နေသည်မှာကြာလာပြီတို့ရရင်ပြောကြေးမရရခုသူဗရီကျူးကိုတန်တေးရဖြစ်စာပြူလာသည် အတငယ်ငယ်ဆိုရင်လဲစစ်သေးသူဝင်တရရခေါမ့်တာတို့ရရင်သူ့အသက်66နှစ်ရှိပြီလေတက်သူဝင်းရေးမရတော့ယူကိန်းတီအရှုံးပေးဝါရသဘက်မြောက်ကိုသူတက်နိုင်သလောက်ဆန့်ကျင်သည်သူတို့ကသူ့ကိုရှောင်ကြသည်ဒကာတရန်တွင်သူ့ကိုအထင်သေးဟန်ဖြင့်ပခုံးကိုတွန့်ပြကြသည်စိတ်ကူးရင်ဒီဟုဆိုရကြသည်ဒကာတရန်တွင်မထုံးမြတ်မကားတော့ဘဲမော်စကိုဤညံ့ကြချက်အတိုင်းလုံးနေသည်ဟုပြောကြသည် ရှိကုပထမဆုံးအချိန်ဖက်ဆက်လူလာသည့်ဇာခားမြတ်ကိုဗြိဂျူးကြီးပါဇက်မှကြားလိုက်ရသည့်အခါတွင်ဂျူကိန်းအကြီးရဲ့တော့ပါသည်သူဆရာဟောင်းဖြစ်သည့်ဗြိဂျူးကိုဖော်ထုတ်ဖွှင့်ချခြင်းသည်ပြင်သက်လူမျိုးတို့၏ယန္တုဟုပြောလိုက်ခြင်းသည်ຕົວຢ່າງရင်းစိတ်လုံရှာလွန်သည်ဖြင့်ဂျူကိန်းဗားမရမပြောနိုင်အာဇေးထဲထားတကဲသို့ဖြစ်နေသည်ဥဒံတစ်ခုကဲ့သို့အတန်တန်ပါဇက်မှထွက်လာ၏ထိုနောက်အတန်ကွဲကြီးဖြင့်အော်တန်ထွက်လာသည်လက်ဆက်တဲ့တော့ခမရဟေတလာရဲ့နောက်လိုက် ထတဲ့လာကိုကိုကိုွယ်တဲ့လူခမရစတဲ့တော့ကဒန်ရရခဲ့ပူပြီးအဲ့ဒီဒန်ရဟာတိုင်းမိကိုချစ်တဲ့အတွက်ရခဲ့တဲ့ဂုံဒုဆောင်တစ်စိမ့်ပြခုခမရဒီတစ်စိမ့်နဲ့မတန်ဘူးသူ့မျိုးလုံးတွင်မြေ့ရီတွေဝဲနေသည်စပွဲပေါ်မှာသူ့စာရဲစာတိုင်းမြောက်ကိုကောက်ယူကာအခန်းပြင်သို့တဟိုတူပြေးထွက်လာခဲ့သည်ဂျန်လွတ်တော်အမေများသည်ပခုံးကိုတွဲပြီးဂျန်ရိုက်ခဲ့ကြသည်ဒီလူယူနေပြီးဟုတချို့ကဆိုကြသည်တချို့ကလည်းဂျူကိန်းကိုအပြစ်မဆိုတဲ့ကြောင့်ဆယ်တွင်းတို့ကခေါင်းကုံကိုခွဲကုတ်ခဲရသဖြင့် အုံနောက်ကောင်းပုံမြရတော့ကြောင်းပြောကြကြီးဂရန်ဒေကမူလောင်တလို့ပြုံးလိုက်ယွေ့ချန်ဆောင်းနေတာပါဗျာသူ့အပြုတ်ဟူတွေကမှန်သားပဲမင်းကနေဖိုးချက်စီမှာတွေ့ခဲ့တေးရေဖိုးချက်စီတောင်းရင်ဒီစကားမျိုးပဲထွက်မှာပေါ့ဘရီဂျူကမိမိတို့ဒီဘာမှမဟုတ်တိအကြောင်းကိစ္စကလေးเจ้าအဖို့တန်တိအချိန်ကိုမပြုံးတင်ကြောင်းဂျူကဲဤကိစ္စကိုနောက်အေးအေးဆေးဆေးရှိတိအခါကြာမှဆွေးနွေးတင်ကြောင်းဂျီကူလောလောဆယ်ရင်မူနိုင်ငံတကာရေးခင်းများကိုစံစားတင်ကြောင်း ချကိုေစိန်တွင်နိုင်ရီတိုင်းတည်အရေးကြီးကြောင်းပြန်ပြောဤကျွန်တော်တို့ဟာမူဆိုလီနီကိုအားကိုးရမှာပဲဗျမူဆိုလီနီတယောက်ပဲကျွန်တော်တို့ကိုဟေတလာနဲ့စိတ်ဆက်ပြင်ရင်းလိုရအောင်လုပ်ပေးနိုင်တယ်ကျွန်တော်တို့ဒါမူဆိုလီနီကိုအားကိုးနေတာမဟုတ်ဘူးချိန်ပါလိန်လက်ထိုနီးလောက်အောင်ပဲကျွန်တော်တို့ဟာအင်္ဂလိပ်ပြင်သက်အီတလီနဲ့ဂျာမနီတို့ဗာတဲ့၄နိုင်ငံစာချုပ်ကိုဖျက်အောင်ချုပ်ဆိုရမှာဒါရေဒီကယ်တဘတ်ပေါ့လဲဖြစ်တဲ့နီးနဲ့လိုရလိမ့်မယ်အမျိုးသားအမတ်များကြီးအစည်းအဝေးက သမေ့ချက်ရည်ကိုခြားလိုက်။အစိုးရအနေဖြင့်ငင်းရဲရည်ကိုထိမ့်သိမ့်ရရင်အလျင်စလိုဆောင်ရွက်ချက်များကိုမပြုလုပ်မီအတတ်နိုင်ဆုံးစူးစမ်းလေ့မီဟုအမျိုးသားစိတ်ရှိသည့်လွတ်တော်အမတ်များကမျှော်လင့်ပေသည်ဟုသုံးချက်တွင်ဖော်ပြထားသည်။လွတ်တော်အမတ်များပြန်သွားသည့်အခါတွင် Grandality ပြီကျူးထန်သွားပြီးရင်းနှီးနှီးစကားပြောနေသည်ခင်ဗျာတော်တော်ချုပ်တိနေတယ်လူဗျာချိချူပါလေယူကင်းပြောတော့တယ်ကျွန်တော်ကတော့လာပြောမယ်ဆိုရင်ကျွန်တော်တို့ခုခုလုပ်မိပါပဲဒီလူတော်တော်ညံ့နေတယ်လူ ပရိကျုကဘေးဘက်ဝင်းကျင်ကိုကြီးလိုက် đi အခန်းထဲတွင်မြေတူးမျှမရှိသူတို့နှစ်ယောက်တည်းဒီလိုဆော်ယူကိုတွားပွေယူနေလို့ဘယ်ဖြစ်မလဲဗျာဂျူကိန်းဆိုတဲ့လူကအုံတော့မှမကောင်းတော့ပဲအယူတော်ပုတ်ပုတ်ပဲရှိတော့တယ်ဆက်မိလို့ပြောရအောင်ပဲကျွန်တော်တို့နှစ်ယောက်ချင်းစကားပါခမရရဲ့မျိုးချစ်စိတ်တက်ကိုလည်းကျွန်တော်ချီးကျူးပါတယ်ဒီမျိုးချစ်စိတ်ပေါပေါရရဲ့အခြေခံကိုလည်းကျွန်တော်ကြားသိတဲ့တော့ကြားပြီးပါပြီကျွန်တော်သလိုရတဲ့အိဗယ်ကိုနားလေရင်တော့ဂရန်တယ်ကမြေတောင်ကိုပုတ်ခက်ပုတ်ခက်လို့ရင်စဉ်းစားနေသည် จรก้าวทบบอกผู้เปียก้าวบิเลยดิโลซอยจรติติจะไปบอกมั้ยคีเม้ซอเลยลูกเดียวก็อ๋อเลิกเจนในสาเกษล่ะจรม้ายขึ้นเลยบาได้มั้ยเค้ายาดีคีเม้ซอเลยลูกในเนี่ย widetilde บี้บีหลอค้ายๆหลองๆตะเลียบี้บาบีแกรนด์เดย์เมื่อหน้านี้เศกกูตรยหลอผิวทอดดีนอกแท้ยีนนี่ยังไม่เพอเต็งยีนนี่เลยบริจูก็อ่าวถ้าริထုတ်ลาတော့မြည်တို့ဆိုလင်းသူဒုက္ခရောက်တော့မြည်ထូចောบ้าอ่ะไม่บอกတော့ပဲ แย่อี Lady ดีโลวินคันนาก็บอกไปบริจูก็ပြောดิเสร็จจ่ะบะဒီကိစ္စကိုကျွန်တော်ဘု து မှမပြောသေးပါဘူးပြောဖို့လည်းမྱི་ရပါဘူးတခွတော့ကျွန်တော်ပြောရှင်တယ်ကျွန်တော်ဆက်စုတယ်လို့တော့မထင်ပါနဲ့ခက်တာကဘာလည်းကခင်ရစီအရီကကျွန်တော်ကိုအတုံးချနေတယ်လို့သူတို့ကသူတို့ထင်နေကြတယ်ဗျဒါတော့သူတို့ထင်ရင်လည်းထင်ပေါ့လေ배တတ်နိုင်မလဲ Dame Grandey ခင်မသိထားအောင်ကျွန်တော်တခွတော့ပြောထားလိုက်မယ်ကျွန်တော်ကခီးမင်းရဲ့အချိုးကိုဆောင်ရနေရမှာမဟုတ်ဘူး ပြင်းတဲ့ဗီဂျီအကျိုးကိုဆောင်ရွက်နေတယ်။ဒါလေးတခုတော့ခင်ဗျားသိထားစေချင်တယ်။ Grandeur ပြည့်ပြည့်ဒီညညှိ့ဆပြုတာဒီ။ရွှင်လန်းလာတောင်မှထင်ရကြီး။ဒါကတော့ဗျာကိုကြိုက်သလိုယူနိုင်ပါ रे ။ကျွန်တော်မငင်းတော့ပါဘူး။အပြင်ဘက်လမ်းမတွင်စိုးရင်ဒီစကားအတမ်းများကိုကြားနေရသည်။လူတွေကဟိုသွားလိုက်ဒီသွားလိုက်တချို့နေရာများတွင်ဆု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 နဲ့ကော်လာဟာလာများကိုပြောနေကြသည်။တင်ဆက်ရာရောက်သည့်သူငယ်ကလေးများထံမှ နောက်ဆုံးတော့တရင်စားများကိုအလူရ်ရဝေဖက်နေကြသည်နှုတ်ဆက်နေကြသည်ငင်းခုနေကြသည်တခြင်းဆူနေကြသည်ဘရီဂျူကခတ်တုတ်တုတ်ထွက်လာခဲ့သည်ယောမမလာသည်အီတလီတရင်စားဆရာတယောက်နဲ့ချင်းထားသည်လန်ရီစိတ်ဂျာမင်ဒီပရီဖျားရှိကိုကြောင့်သောခဏဝင်ကြောက်ဖြူခွဲတဲ့ကမင်္ဂလာရေစင်တဲ့သူဝါထိန်နေသည့်လက်ချောင်းများကိုနှိမ့်၍ညွှန်တောင်းသည်ထို့နောက်လက်ယဘတ်ရှိတရားပလင်ဘတ်တို့ရှောက်လာခဲ့၏ မေရမာရီရုတ်တူရှိမှဖျောင်းတိုင်းပြသည်ခတ်မဲ့မဲ့လင်းနေကြသည်ဒုတိယဘက်ကိုထောက်လိုက်ပြီးစူတောင်း၏သူ့ဘေးပပတ်လေတွင်သရိုသားများလင်းယောက်ကြမ်းများအတွက်စူတောင်းနေကြတော့အမျိုးသမီးများကတွေ့ရသည်မှောင်ပြပြဘုရားရှိခိုးကျောင်းထဲမှထွက်လာသည့်အခါတွင်အပြင်ဘက်မှနေရောင်ကချိန်ဆက်နေသည်ဗြိဂျူးကမျက်လုံးများကိုမြှိထလိုက်သည်ခေါင်းထဲတွင်တရိပ်ရိပ်မှုလာသည်ဖြင့်ခဏရက်နေလိုက်ရ၏အေးအေးပြည့်သည့်ဓာများကအကြောင်းပြစာပြူပြီး သူအနီးတဝိုက်တွင်တရင်စားရောင်းသည့်ငွေကလေးများသည်ခ ắt တုတ်ဖြတ်သွားကြသည်။ငွေရုံထားသည့်ဘုံကြီးတစ်ပတ်ကသူနှင့်ရှေ့စင်နောက်စင်ဖရဲရှိခိုးကြောင်းထဲမှာထွက်လာသည်။ဝိဖြူစင်ကျဲဝှထားသည့်ဝိရငွေကဝိတက်ခေါင်းလောင်းကိုထိုးနေသည်။ဘုံကြီးလက်ထဲတွင်စံစာတအုပ်ကိုကိုင်ထားပြီးတရားရောက်သေး၍တရဏနဂုံတင်ရန်သွားခြင်းဖြစ်လိမ့်မည်။ဖရဲရှိခိုးကြောင်းအင်းထဲတွင်ငှက်တို့ကမြေကျူလီယာဖရဲရှိခိုးကြောင်းနှင့်မျက်နှချင်းဆိုင်ကဖေးဆိုင်ကျန်တစ်ခုပေါ်တွင် ပါရီဒါရုကသရွတောက်နေကြအစာမစားမီဝိုင်းရက်ကိုတောက်နေကြသည်တို့ဝိုင်းရက်ကအနှံ့မျိုးစုံတို့သူကဒွန်းနာနေတို့သူကစံပုံစပန်းနေတို့သူကအာဒာလွတ်နေတို့သူကယူကလစ်နေတို့သူကလိမ္မော်နေတို့သူကနှင်းပတ်နေတို့ဖြင့်တို့တို့ဒီကဘာကြီးတွင်ဖြစ်ပျက်နေသည့်အခြေခင်များကိုမတိဟန်ဆောင်နေကြသည်ဒုတိယတွင်အခန်း၄၀နေ သင်လေဆိုင်အောင်လုံတမများကြီးအစည်းအဝေးတည်စောစောပြေးတော့သည်စကားရှိရှိမပြောချင်ကြတော့တို့တို့တိုင်းပြည်ကြီးတည်အရေးမကြီးသည့်စိတ်ထားသေးတဲ့သောလူစုလက်ထဲတွင်ရောက်နေသည်ကိုတို့တို့ကောင်းကောင်းသိကြသည်ထိုလူများသည့်အချိန်မြွေးတိုင်းပြည်ကိုတက်ဆာဖောက်သားနိုင်သည်တို့တို့အနေဖြင့်တိုက်ဖို့အဆင်တယ်တို့တို့၏ပိုင်းဖြတ်မှုကလေးနေသည်ခိုင်မာသည်ခြေကိုစလိုဘက်ပြည်သူများနဲ့တွဲစည်းညီညွတ်လျက်ရှိကြောင်းကိုပြသသည့်အနေဖြင့် チェゴスロベクカンセウィンヨングを孤絶れあ附れて附れするように損破い来る。なおでね目寝တွင်リーグレイに飛やりチェゴスロベクカンセウィンヨングと奪やんショーディマランを駆り抜けてじゃい。デンガジー苗がドンゴン偏向とじゃい。カレマカレ苗が垂れ苗ဖြင့်កざနေじゃい。差ない倒ないやしろるりゃがチェゴスロバギアがビアがとろ高ねぞ。ちながろビアをていめちゃいばぶ。だれနေざんまうんびゃ。 တို့လည်းကြိမ်းရယ်ကျွန်တော်တို့ဘာဆိုင်လို့လဲဟူပြောတော့တန်ကိုကြားလိုက်ရသည်လီဂရိတ်ကဘီယာကိုလမ်းပြောလိုက်ဤဒီအတိုင်းだဆိုရင်ပြင်သစ်ပြည်ဟာကဘာမှအထီးတစ်ဖြစ်နေလိမ့်မယ်လို့ခမည်းမင်းလေးကပြောခဲ့တယ်အဲ့ဒါအမှန်ပဲဗျဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်လည်းပြင်သစ်ပြည်ကြီးရဲ့အလဲကောင်းမှာအထီးတစ်ဖြစ်နေတယ်ဗျကျွန်တော်တို့ကပြည်သူတက်ဦးအကြောင်းကိုခုတိုင်ပြောနေကြတော့ဒါပေမဲ့ပြည်သူတက်ဦးကမရှိတော့ဘူးဗျကျွန်တော်ကတော့ဆိုရှယ်လစ်တွေနဲ့ဆိုင် ကျုကင်းကိုပို့ပြီးသွားကြရတယ်။သူကရိုးသားတယ်။အလုသမားတွေကတော့နိုင်ငံရေးအရာတော်ရင်းချက်နေပြီဗျ။ဒါပေမဲ့လေသမားကဘယ်လိုလဲ?ကျွန်တော်အထင်တော့ဒလာဒီယားကအလျှော့ပေးလိုက်ရင်လေသမားကတော့ရှင်းနေနေမှာပဲထင်တယ်။ပီယာကပြောလိုက်တယ်လေသမားတွေမကပါဘူးဗျာ။ကျွန်တော်မင်းမအဂနိစ်ကလည်းရှင်းနေမှာပါပဲ။တကယ်ဆိုရင်အဂနိရှာအလုသမားရဲ့တမီးတယောက်သူနားလေတဲ့နာပေါ့။သူလဲရှုပ်ထွေးကုန်ပြီထင်ပါရဲ့။ မောင်ပြောခဲ့ရေးခဲ့တာတွေကိုမိကုန်ဗလားတဲ့ခုကျွန်တော်ကပြန်မေးနေပြီကျွန်တော်ကတော့ကျွန်ကိစ္စအတူတူပဲဗျာဘရာစီလိုနာကိုယောက်တုံးကစပိန်ခေါင်းဆောင်အာဇာညားနဲ့ကျွန်တော်တွေ့ခဲ့တယ်ကျွန်တော်တို့စားရော်လို့ရေဒီကယ်တစ်ယောက်ပါပဲသူကောသူ့အာဏာတည်မြဲတော့ယင်အလုအသမာတွေကိုမနှိတ်ကပူထင်လားနှိတ်ကမှပဲဗျာကျွန်တော်တို့စပိန်ကိုကုနေတာဟာအာဇာညားကိုကုနေတာမဟုတ်ဘူးစပိန်ပြည်သူတွေကိုကုနေတာခုလက်ဒီအတိုင်းပဲ ကျေကိုစလိုဝါဂီယကိုကျွန်တော်တို့ကွန်ကြီးနေတာဟာဘေ့စ်ကိုကွန်ကြီးနေရမှာမဟုတ်ဘူးကျေကိုစလိုဘက်ပြည်သူတွေကိုကွန်ကြီးတာအဂ္ဂနိစာဒါរីကိုနားမလဲဘူးသူ့စိတ်ထဲမှာရှုပ်နေတယ်ဒါပေါသူနားလဲချင်မှနားလဲမှာပေါ့သူကတော့ခမည်းတော်ကိုစိတ်မြေပြင်ပေါ့မှတွေးပြီးကြောက်နေမှာပဲသူ့မှာခလေးတယောက်နဲ့မဟုတ်လားဒါတို့ကျွန်တော်နားလဲနိုင်ပါရဲ့ဘီယာကောင်းခင်ကအောင်ပြပြတိန်တိုက်တို့ဖုံးနေသည်တို့ရရင်တိန်တိုက်ပပနောက်ကနေကြီးကိုထိတွေ့ရည် ကျွန်တော်တို့ခေါင်းဆောင်တွေကတော့အしょတ်ပေးမှာပါပဲဗျာ။အင်းတန်တရာတစ်ဘက်လေးပြန်တာပေါ့။ပီယာကပြော၏။လွန်ခဲ့သည့်ရက်များအထွန်းကပီယာသည်မြှောက်တလင်းလင်းဖြစ်ခဲ့ရ၏။စပိန်ပြေသနာသည်ပင်နောက်တန်းသို့ရောက်သွားပြီးအင်္ဂလိပ်ဝင်ကြီးချုပ်ချိမ်းပါလိန်ဟဲ့တလာကိုနှစ်ခေါက်သော့တွဲသည့်ကာလသည်ဘာမှမကြတာတော့လေသူ့အဖို့မူနှစ်တွေများကြီးချာတော့သည်ဟုထင်၏။ပီယာအလုပ်လဲလုပ်လို့မရစားရည်လဲမဝင်အိပ်ရည်လဲမပြော ပြည်သူတည်းဟုအစိုးရတက်သည့်နှစ်များတော်ကလို့ပြယာတည်းရောက်တက်တဲ့ကြွားကြမရှိတော့အလဲစားခံရသည်ကိုနာကြည့်သည်စိတ်တက်ကြသည်ဟုပင်ပြောနိုင်သည်သူပင်ကိုဇဲကဤသို့မဟုတ်တက်တဲ့ကြွားကြငါဘောကလည်းလမ်းပိတ်နေပြီထင်တယ်ဟုပင်တွေးမိသည်သည်တခါတရံတွင်ပြယာသည်လက်နှင့်ထိုးလို့သူများနဲ့တွဲ၍စပိန်ပြည်အတွက်လက်နှင့်ရောက်ရန်တွဲ၍ဆွေးနေရသည်စပိန်ပြည်တို့တောင်းရင်ဖြင့်မကြာခဏရောက်ခဲ့မှုသည် တို့ရရင်ထိုအရာများသည်သူယခုအချိန်တွင်အိမ်မက်လိုဝိုးဒရောရ။ပြရသည်နောက်ဆုံးဆင်းသည့်ပွဲမျိုးကိုတွေးရှင်သည်စက်ပွဲကြီးကိုမြင်ခြင်းသည်။တို့ရရင်ငယ်ငယ်ကလိုစိတ်ကူးရင်တက်သည့်အချိန်ကမပြောက်သည်။သူငယ်ငယ်ကရှိခဲ့သည့်ခလေးစိတ်ကပျော်ရွှင်မှုကိုလိုချင်နေသည်။လမ်းလျှောက်သွားကြရင်အိမ်တိမ်မဆန္ဒရတဲ့ကိုကြားလိုက်ရသည့်အခါပြရရဲရည်နားထောင်မိသည်။ကောင်းလိုက်သည့်ဆန္ဒရတဲ့ဆူနာရာ တေးတော်တစ်ခုတည်းမှအကွက်ကလေးတစ်ကွက်ဆက်ကောင်စိဝင်ယုံတို့ရောက်သည့်အခါတွင်သူတို့ကိုပထမအတွင်းဝင်ဗာဏကစီကြိုသည်အလုံးအဖန်ជីជីလေးလေးတွဲတွဲလက်ကြီးတွေကလယ်သမားလက်ကြီးတွေလိုပြက်ပြက်ជីជីတုတ်ခိုင်သည့်သူလည်းပင်သည်လယ်စည်းဖြင့်ချက်စည်းထားသူဖြစ်နေသည်လွန်ခဲ့သည့်ရံများအတွင်းတွင်ချက်ကောင်စိဝင်ယုံတို့အလုံသမားကိုယ်စလဲအဖွဲများတပွဲပွဲရောက်လာကြကချက်ကောင်စိလိုဘက်ပြည်သူများကို ထောက်ခံကြောင်ဖြင့်လာရောက်ပြောကြသည်ဖာနက်ကမျက်မှောင်ကြီးကုတ်၍နားထောင်၏ပြည့်စုံမဲ့လူရမ်းစားသွေးဆီးညွတ်မှုစိုးသည့်စကားကိုကြားရသည့်အခါတွင်ဖာနက်ကကောင်းကောင်းနားမလည်နိုင်ဘာရီဖြစ်ကုန်မည်နီသူကထောက်ခံကြောင်လာပြောပြပြီးလက်ဆွဲနှုတ်ဆက်နေသည့်ထိုလူများသည့်ဘာရီနီကွန်မြူန िटी ရောကျွန်တော်တော့ဘာရီမန်းတော်မသိတော့ဘူးဟုဖာနက်ကကောင်းစီဝင်ရှိရင်ထုံကြီးသည်လွန်ခဲ့သည့်9လောက်တုန်းကဖာနက်သည်တမွေးဝဲကြအဖျင်း ဘောဟာရဗိရာပါရဂူတူဖြစ်ပြီယုံကြည်ကြအားဖြင့်လိဘရယ်တယောက်ဖြစ်သည်မိုရာဗီယာနေမြို့ကလေးတမြို့တွင်အလုတ်လုပ်ခဲ့သည်မချမီထိုနယ်တွင်မငြိမ်မသက်ဖြစ်လာသည်ကွန်မြူနတီများကစစ်ဥပဒေများကိုကန့်ကွက်ဆန္ဒပြခဲ့ကြသည်အချို့ကအဖမ်းခံခဲ့ကြ၏ဖာနတီထိုလူများအမှုတွင်အစိုးရတပ်တွေလုခဲ့သည်ဆန္ဒပြပွဲခေါင်းဆောင်ထောင်လင်းနေဂျာသွားသည့်အခါတွင်ဖာနက်ဝန်တာလိုက်သည်ဖြစ်ခြင်း တို့ရရင်ယခုပါရီသို့ရောက်သည့်အခါတွင်ဂိုမင်းနက်တွင်သူစီရောက်လာကလက်ဆွဲနှုတ်ဆက်နေကြပြီချက်ကိုစလိုဘက်ပြည်သူများကိုထောက်ခံသည်ဟုလာပြောနေကြပြီတို့ရရင်သူ့မိတ်ဆွေများနေလေစားဖြင့်အဲ့ခံခဲ့သည့်ပြင်သက်မျိုးသားများသူနှင့်နိုင်ငံရေးအကြောင်းပြောခဲ့သည့်ပြင်သက်လူကုံထံများသူနှင့်စမီယာနာအီအော်ပရာများအကြောင်းကိုပြောခဲ့ကြသည့်အထက်တန်းစားပညာတတ်များချက်ကိုစလိုဗာဂီယာပြည်သူများကိုခိုရင်းဆန္ဒသည်ဟုပြောခဲ့ကြသူများကုန်မူ တရားမျှမတရားတော့သူတို့အလုံးကြက်ပြောင်းငှက်ပြောင်းပြောက်ကုန်ကြသည်ຫນွေဥပောက်တတ်ဆတ်ဝင်ကြီးဖြစ်သွားသည့်အခါ၌ဖာနက်ဝန်တာခဲ့သည်ချက်လူမျိုးသူရဲ့ကောင်းမာဆက်ဤနှစ်တရားပြစ်ပွဲတော့အထိတ်အမှတ်တွင်တတ်ဆတ်ကချက်ကိုစလိုဗာဂီယာသည်ဥယောပအလေးကောင်းနေရှိသည့်အနောက်တိုင်းရင်းချင်းမှုမဟာဒတိုင်းကြီးဖြစ်သည်လူသဘာဝတရားများထွန်းကားရာတိုင်းပြည်ဖြစ်သည်ဟုတက္ကန်တနာရေးခဲ့သည်မဟုတ်လော ရခုမှုတက်ဆာကိုတွ个个ေ့ချင်းရဲ个个့ပင်တွေ့ခွင့်မရတော့သူတိုင်းပြည်ကံကြမ္မာကိုတွေ့ဖွားနေဆိုရင်ဒီရင်တတင်းဆာများတွင်ပါတိသောမများကိုဖတ်ပြီးဒီအခါတွင်ဖွားနေတော်သာထရသည်ချက်လူမျိုးတို့ကိုလူရိုင်းများဟုရေးသားသည်ပြိជួយသောမကိုဖတ်လိုက်ရသည့်အခါတွင်ဒေါ်ပွားပွားဖြင့်ရှေ့တွင်ရှိသည့်ကော်ဖီပကံများကိုရိုက်ခွဲပြစ်မည်သည်ထို့ပြင်ဒေတာဆွဲကလည်းရှိသေးသည်အချင်းဖြစ်ွားနေသည့်နယ်ဆက်ဒေတာသည် တုံမွေးစားသည့်ဖြစ်သည့်မော်ရာဗီယန်မျိုးငယ်ကလေးနဲ့ဘာမှမဟုတ်။သူမိဘအုံနှစ်ပါးနဲ့သူနှမငယ်သည်ထိုမျိုးကလေးတွေရှိနေသည်။ပြင်တဲ့အစိုးရသည်သူတို့ကိုတိစ္ဆာဖောက်မည်မထင်ဟုနေတိုင်းစိမန်းမန်းသလိုရွရသည်ကလည်းမော်။ပြင်တဲ့နိုင်ငံခြားရေးဝန်ကြီးဌာနသို့သွားပြီးသူနှစ်ခင်သည့်အမတ်များထံအခြေအနေကိုတီးခေါက်ကြည့်သည်။တို့ရရင်ဘာမှမပြောကြ။အတူပါအိမ်လာသလိုတပြင်းကြီးရတချာချာနဲ့လှုပ်နေကြသည်။ကောင်စီဝင်ယုံတို့မူ အလုဒမကိုယ်စားလေအဖွဲ့တွေတပွဲပွဲရောက်နေကြဇယ်ပြင်တဲ့တရင်စားဆရာတွေပမောက်ခတွေရှေ့နေတွေရေဒီကာတွေဆိုရှယ်လစ်တွေလာ၍သူတို့ကိစ္စကိုထောက်ခံကြောင်းလာပြောကြမည်လောဟုဖာနက်စောင့်သည်တွေ့ရရင်တယောက်မြတ်ပေါ်မလားကြာလာ၍ထောက်ခံကြားသူများမှာအလုဒမများကြီးတာဖြစ်ကြသည်ဖာနက်ကသူတို့ကိုဂျေဇုတရင်ကြောင်းပြောပြ၏လက်စွဲနှုတ်ဆက်၏ကွန်မြူနတီတွေနေမှာဘဲဟုတွေးကစိတ်ပူချမ်းမသာဖြစ်မိသည် ကောင်းစစ်ဝင် young တွင် league ကစကားတလုံးမြတ်မပြော။ bia ကစကားကိုတိုင်ခန့်ပြောသည်။ farnet ဒီ pri စိတ်တက်ကြွပုံစကားလုံးသုံးပုံကိုမြင်ကအံ့အားသင့်နေသည်။ bia ဒီ community တယောက်လဲဟုတ်ပုံမရ။အလို့သမားတယောက်လဲဟုတ်ပုံမရ။လို့လို့လက်လက်တွေးခေါ်တတ်သူ၊သူ့လိုတွေးခေါ်မျိုးရှိသည်ဟုထင်နေသည်။မိတ်ဆွေတို့ခုလိုလာပြောပြတဲ့အတွက်ကျွန်တော်များကြီးဝမ်းသာပါတယ်။ farnet ကပြော၏။လူဒန်းစားအသည့်သည် အ ዩ သာအတိတိရှိတယ်လူတွေကျွန်တော်တို့စီကိုခုလိုလာပြီးထောက်ခံဆန္ဒပြပေးကြတာကောင်းပါတယ်နော်မဟုတ်ရင်ကွန်မြူန िटी တွေစီကျွန်တော်တို့စီကိုလာပြီးထောက်ခံရတယ်လို့ထင်နေကြအောင်မယ်ကျွန်တော်ကကွန်မြူန िटी ပါပြီယာကခက်ဆက်ဆက်ပြောလိုက်သည်ဖာနက်ရင်ကျေးစွာပြုံးလိုက်သူတို့တောင်းောက်တာအိရှေကန်းပြနေပေါ့ကြီးနာရင်းရက်နေကြချင်းဖြစ်ဤတင်စားရောင်းသည့်လူငယ်များဤအထိတ်တလက်အော်ဒန်များကိုကြားသည်ဖာနက်ကမြတ်တောင်ကိုပုတ်ခတ်ပုတ်ခတ်လုံရင်း ရနေများတက်ဆတ်ကသူ့ကိုတွိတ်ခံပြီလို့ဟုတွေးနေသည်ပြန်ထွက်လာကြသည့်အခါတွင်လီဂရေးကဒီအချိန်မှာဒီစကားမျိုးကိုပြောဖို့မကောင်းဘူးဆိုတော့ကျွန်တော်သိပါတယ်ဒါပေမဲ့မေးတော့မေးရအောင်ပဲဘာဖြစ်လို့ကွန်မြူနတီပါတီကိုမဝင်တာလဲဟင်ဘီယာကချက်ချင်းမဖြေအတန့်ကြာမှဘာဖြစ်လို့ပါမဟုတ်ပါဘူးပါတီကိုမဝင်တာကဖို့ပြီးယောသားရောက်တယ်လို့ကျွန်တော်ထင်တယ်လေနောက်ဆုံးတွင်ဝင်းကြီးတက်ဆတ်သည် ကျဲကောင်စွေဝေယုံမှဗဘာနက်ကိုတွဲခွင့်ပြလိုက်သည်သူများကအပြစ်ပြောမိကိုဟန်တားသည့်အနေဖြင့်ကိုကဥအောင်ဟောက်ပြလိုက်သည်ခမရတဲ့တန်တပန်လုတ်နေတာပဲဒီလောက်မှနားမလည်ဘူးလားဗျနိုင်ငံငယ်ကလေးတွေရဲ့အကန့်ချမဟာနိုင်ငံကြီးတွေပေါ်မှာတည်နေတယ်ခုလောလောဆယ်မှာတော့ច ው တုံနေနဲ့ဆင့်မဖြစ်ခြင်းဘူးရှင်းရှင်းပဲဒါအိမ်ပဲကျ ው တို့လည်းနဲ့ပြန်တက်ဆင်ပြီးရတော့ခမရတို့ ਨੇ လေးတွေကိုတော့ပြန်ရအောင်လှုပ်ပေးမှာပါစိတ်ချအထိန်ကာကိုစောင့်တတ်ရမယ်ဗျ ပထမကဘာစတုန်းကပရက်ရှင်တွေကရှလဲဝိတ်ကိုတိမ့်နေကျုပ်တို့ဂျောင်းဝင်မဆွက်ခဲ့ဘူးဒါပေမဲ့နောက်2 90လောက်ကြာတဲ့အခါကျတော့ဒိမ့်မဲ့တွေကိုသူတို့ ਨੇ သူတို့ပြန်ရအောင်လှုပ်ပေးခဲ့တယ်မဟုတ်လားဒါအန္တမန်ရေးရမှာကာကြီးခါခွေးတွေပါဗျာခါတိုင်းစကားကိုမရုံမလွန်ပြောတတ်ဒီဖာနတ်မနေနိုင်တော့ဒေါ်ပပပဖြင့်စိတ်တဲရှိတီကိုပြောချလိုက်သည်ရှလဲဝိတ်ကိုသိနေတာကိုဒီတိုင်းလက်ပိုက်ကြည့်နေခဲ့ကြလို့နပိုလီယံလက်ထက်တော့ခင်ဗျားတို့ချုံးခဲ့ကြပြီမဟုတ်လား စီဒန်လေကိုဂျာမန်တွေလက်ထဲထိုးအပ်ခဲ့ရပြီးမဟုတ်လား။အိုးဒါနဲ့မဆိုင်ပါဘူးဗျ။ရာဇာစီပဲ။ဝင်ကြီးတက်ဆက်ပြောင်းရတယ်။အဲ့ဒီတုန်းကနပိုလီယံအုပ်ချုပ်တဲ့ပြင်သစ်အင်ပါယာကြီးပြိုကျနေတဲ့အချိန်ဗျ။အခု1938ခုနှစ်ပြင်သစ်ပြည်ကြီးကနှုတ်ပြအောက်ောက်နေတဲ့ပြင်သစ်ပြည်ကြီးဗျ။ဒီမှာခင်ဗျားစိတ်ချနေစမ်းပါစီဒန်တို့အဖြစ်မျိုးပြန်မဖြစ်တော့ပါဘူး။ဒါပေမဲ့ချိန်ကိုတော့စောင့်ရလိမ့်မယ်ဗျ။ခင်ဗျားတို့စူရီဒန်အနေနဲ့ပတ်သက်လို့ပြောရမယ်ဆိုရင် ပြင်းတဲ့ပြည်မှာသဘောထားကွ都都ဲနေလေဗျ။ဖာနက်အတော့ကြတိတ်ဆိုင်နေသည်။နေလောင်ထားသည့်သူမျက်နာသည်ယခုတိုင်ညည်းလျက်ရှိ။နဘူးဂျောကြီးများသည်ထင်းခင်းဲ့ပေါ်နေကြလေသည်။တို့ရရင်တက်ဆာကပြန်လျှော့သည်။တက်ဆာသည်ဒေါသတကြီးဖြင့်អော်ပြီးနောက်លីပြေထိုးပြန်သည်။ဖာနက်အီးတို့လျှောက်လာခဲ့ပြီးနောက်ရှုံပါဗျာ။ခမရ့ဒုက္ခဟာကျွန်တော်တို့ရဲ့ဒုက္ခနဲ့အတူတူပါပဲ။ဝင်းကြီးချုပ်ယုံကန်းကချက်ကိုဆိုလိုဗာကီးယားရဲ့ရုပ်ထုကို ကျွန်တော်တို့အဝွင့်နယ်ဖုံးထုတ်ထားပါတယ်တကယ်တော့ခမရတို့ဟာအများကောင်းချို့အတွက်ရှေးဆုံးကနေပြီးဂါဇင်တက်အစည်ခန်လိုက်တဲ့လူတွေပါကဘာကြီးမှငိမ့်ချင်ရင်ထိမ့်သိမ့်နိုင်အောင်ခမရတို့ချစ်တဲ့ဒိုင်းပြည်ကြီးကိုအဆုံးရှုံးခံလိုက်ရတာပါဒါကိုပြည့်တဲ့အမျိုးသမီးတွေကဘယ်တော့မှမမိမှာမဟုတ်ပါဘူးခေါင်းစည်းပေါ်ကနနအောက်မှအယီတွေတွန့်နေသည့်သူ့အမေမျက်နှာကိုဖားနဲ့မြင်အောင်တည်သူ့အမေဩကြီးသည့်အမြဲတမ်းလေသူမကြီးတယောက်လိုဝတ်တတ်၏မရေရာသည့်ခလေးမျှော်လေးချက်မျိုး တွေ့ရင်ထရင်ပေါ်ပေါက်လာည်။ပြင်သစ်ပြည်ဒီချက်အမျိုးသားမျိုးကိုတက်ဆာဖောက်မိမှာမဟုတ်ဘူး။မျော်နေချက်ဝင်လာသည်။ဆူရီတန်နဲ့ပတ်သက်လို့ပြင်သစ်ပြည်မှာသဘောထားကွဲနေကြတယ်လို့ဝင်းကြီးကပြောသွားတယ်။ဖာနာကပြောသည်။ဒါပေမဲ့ဆူရီတန်နယ်ထဲမှာချက်လူမျိုးတွေကြီးနေတဲ့ခရိုင်တွေအများကြီးရှိတယ်ခင်ဗျာ။အဲ့ဒီခရိုင်တွေမှာဂျာမန်တယောက်မှမရှိဘူး။ကျွန်တော်ဆိုရင်အဲ့ဒီခရိုင်ကလာတာပဲ။ဒီတော့အနည်းဆုံးအဲ့ဒီခရိုင်တွေကိုဖြစ်ဖြစ်ဂျာမန်ကမသိအောင်တော့တောင်းဆိုသင့်တယ်လို့ကျွန်တော်ထင်တယ်။ တဆကတန်းလိုက်သေးဒီနေ့စကားပြောရ ದಿ ကိုညည်းငွေလိုက်မျိုးနဲ့ကိုကျွန်တော်တို့ဝင်ကြည့်ကြအောင်ဒလာရီယာတော့မယ်လို့ကျွန်တော်ခုနကပဲတယ်လီဖုန်းဆက်တယ်ဗျခေါင်းဆောင်တွေတွေ့ဆုံးပြီးမျိုးနဲ့မှာဖြည့်ရှင်းပေးပါလိမ့်မယ်ခင်ဗျားတို့အစိုးရရဲ့ကိုယ်စံတွေကိုလည်းအကြောင်းကြားပါပါဒီတော့လောလောဆယ်မှာဒီပထဝီဝင်ရဲ့အကြောင်းကိုမပြောဘဲနေကြစို့ဗျာဟုတ်လားဗာနက်မျက်လုံးပြပြများတွင်မျက်ရည်တွေလဲလာ၏တို့ရရင်ဗာနက်ကချက်ချင်းပြែရီ အင်ဂျင်ရယ်ဆိုင်တေးထုံတော့တက်ဆာကိုယေစုတင်စကားပြောပြီးပြန်သွားလိုက်သေး။အင်းဖောက်ကျွန်းနေ။မောင်မင်းကြီးသားပြအောင်မနေလှဲ့ပတ်ထုတ်လိုက်ရတယ်။ဒီလူတွေကိုရှင်းပြရအောင်နဲ့ဆိုင်အသက်ခံရမယ့်ရာဇဝတ်ကောင်ကိုခေါင်းပြတ်ဆက်စီတွဲခေါ်သွားရတာကမှတော့လိမ့်မယ်။ဖာနက်ဆိုတဲ့လူကစိုးတော့မစိုးပါဘူး။ဒါပေမဲ့လူကတော်တော်ဒုန်းနေလူပဲ။ဒုန်းနေနေအနေနဲ့မခံနိုင်ဘူးဆိုတာဒီလောက်မှနားမလည်ကြဘူးလား။သူများကောင်ကျိုးဆောင်ရတဲ့ဆိုတာမျိုးတွေတော်ပြီးဒါတွေလုံးနေလို့မဖြစ်တော့ဘူး။ ပြေတဲ့ပြည်ကြီးဟာခုတို့တော်ရတော်တဲ့ချောင်းအတွက်လောက်ရအောင်မယ်ဋ္ဌဆာတယောက်ထဲတွဲနေသည်ထို့နောက်သူ့အပြောမရကလေးဘောလက်စီတို့တယ်လီဖုန်းကောက်ဆက်လိုက်အကိုကြီးလာခဲ့ရမလားအကိုကြီးဒီနေ့နည်းနည်းပင်ပန်းသွားတယ်ကွဟမ်မဟုတ်ပါဘူးတရဲကကောင်းပါတယ်တော်တော်ကောင်းပါတယ်စိတ်မဖြစ်နိုင်တော့ပါဘူးကွဒါပေမဲ့အကိုကြီးဒီနေ့တော်တော်ပင်ပန်းတယ်ဖာလင်ပြောတယ်ခဗျာလေးလို့ပေါ့ဗါတယ်ပန်းရရပင်ချိတ်ရင်ွယ်နိုင် กายุกะยีนฉิดดุ้งเติญฤษัวเลยก้าวมิเดอโกยอีกคุเปะลาแค่เปะตะคายละแค่มาเนาะลูริยาด้วยอาคัน43จอลีออตดิอบออิงจีကိုฉွတ်တာပြီနော်ပုံနေစကန်းတဲ့တွင်အလုပ်များနေသည်အထုထုတ်တင်းစားမျက်နှာပုံအထွတ်အပြင်းဆယ်များအလုံးစီစဉ်ပြီပြီနေကလေးဝန်ကြီးချုပ်ချိန်ပါလင်ဤခလေးဘွားကိုရှာဖွေဖော်ပြနိုင်ကြီးအတွက်သူကိုသူလဲငုံ၍မစုံ ချိန်ပါနေသည်အသက်လေးနှစ်အရွယ်ကလေးအချင်းချင်းရပြဖြစ်လျင်ဝင်ရောက်ဖြန့်ဖြစ်ပြတတ်သည်အသက်ကြီးတယ်ရင်ကောင်းစားမိကလေးဖြစ်သည်ဟုမိခင်များကပြောကြသည်ဘလို့ကောင်းတက်ရမလဲဆရာနောက်အက်ဒီတာတစ်ယောက်ကမေးသည်မြို့နေမြို့တွင်ကောင်းဆောင်ကြီးများတဘောတူကြပြီလို့တက်လိုက်ရမလားဂျူလီယော့ကမျက်မှောင်ကြုတ်လိုက်ပြီးတိတ်ပြီးမဆွဲဆောင်မှုကပြီတော့တိတ်ပြီးလည်းအဓိပ္ပာယ်မပေါ်ဘူးအခြေအနေနဲ့လည်းတိတ်မမှုဘူးဖြစ်နေတယ်ငြင်းချင်အောင်ဝဲကြီးတို့တိုက်ရင်ကော ဤဒီဂိုလေးဂျိုလီယောမကြိုက်သေးဂောင်းကိုနောက်တော်လံကမျက်လုံးများကိုမြှွေစင်းစားရင်းဒီလိုတက်ပြင်သစ်ပြည်အောင်ပွဲကြီးလိုတက်ဂောင်းကိုမျက်နှာဖုံးပြည့်ဖြန့်စီညနေပိုင်းပါရီသို့ပြောင်းလာသည့်အခါတွင်ဝင်းကြီးချုပ်ဒလားတီးယားသည်အောင်ပွဲမင်ရှိအညာတရစစ်တီတို့ဗိမ့်မှန်တို့သို့သွား၍လွမ်းသူပန်းခွေချသည်ရုံများကုန်တိုက်ကြီးများနဲ့ဆိုင်များအလုံးလည်းဖိတ်ထားကြ၏ ရှောင်ဇလီစေးလမ်းမှကြီးမှာကြဲ့ပြန့်သည့်ဇင်းကြံပြရယ်လူတွေကြီးကြီးတို့နေသည်လူတွေကပြောနေကြသည်တို့တို့တွေဂရုချင်းများတဲ့သူမသွားကြရတော့အထူးသဖြင့်အမျိုးသမီးပရိသတ်ကပုံများသည်နေရာတိုင်းတွင်ပြည့်တဲ့အမျိုးသားလန်တွေလွှင့်ထားကြ၏ပန်းဆိုင်များတွင်နှင်းစီပန်းများနဲ့ရေမွေးပန်းများမှာရောက်ရွယ်ပင်မလားတ мян လေးကမှဝန်းနေပန်းတွေဖြင့်ပြော့ပြနေသည်တီတို့တ мян ၊ရှိုက်တ мян အတန်ကွဲကြီးများဖြင့် ကြင်းဆိုတဲ့များတော့ကိုသာကြားခဲ့ရပြီရခုမှုအားလည်းရဲ့ကြီးတည်းရဲ့တဖွဲပျော့ကြပြုံးကြရေကြရှောင်းစလီစေးလမ်းမနဲ့မနီမဝေးဒုတိယလမ်းပျော်ပွဲစားရုံတစ်ခုတွင်ဒဇာသည်တောင်ငယ်ကခတ်မှောင်မှစပွဲတလုံးတွင်ထိုင်လျက်ရှိနေလေစားပြီးဝင်ကော်ဖီတောင်းနေဆဲရှိသည်သည်ဤပျော်ပွဲစားရုံကလေးတို့ဒူးမကြာခဏလာတတ်သည်လူရှင်းသည်ဖြစ်လာခြင်းဖြစ်၏ဒဇာသည်လူငယ်ကလေးတစ်ယောက်လာရောက်သည် ဘဝတဲ့တရေစာတစံကိုဝဲလိုက်ပြီးနောက်သူမျက်နှာဖုံးကိုကျော်သွားကာအတွင်တရေများကိုရှောက်ဖက်နေသည်သူဖက်နေသည့်တရေများကမိလောင်သည့်တည်းလူရရမှုတဲ့စလုံးသေးသေးကလေးတွေဖြင့် yay ထားသည်သူစိတ်သည်နောက်ကြည့်ရရှီမော့ကြည့်လိုက်ပြီးဖိုးချက်ကိုမြင်လိုက်တဲ့အခါတွင်ပိုး၏နောက်ကြည့်သွားသည်အော်ခမရလဲလာသကိုဒီလိုပေါ့ဗျာတခြားအချိန်ဆိုရင်ဖိုးချက်ကိုတွေ့ရသဖြင့် မအမြဝန်တာဖြစ်မိလိမ့်မည်။သူတို့နှစ်ယောက်တိုက်ခဲကြသည်မှာကြာလာပြီ။နှစ်ယောက်စလုံးဆက်မှုသိပ္ပံကျောင်းတွင်တက်ခဲ့ကြပြီးအင်ဂျင်နီယာလောကံဈေးကူးခဲ့ကြသည်။နောက်တွင်ဒဇာကစီးဝါးရဲကိုဇောက်ချလုပ်သွားပြီးဖိုချက်ကနိုင်ငံရေးနယ်မြေကိုလေ့လာခဲ့သည်။သူတို့နှစ်ယောက်တယောက်နဲ့တယောက်မတွေ့ဖြစ်ကြ။တို့ရရင်တွေ့သည့်အခါတွင်လည်းခေခင်မေမေရင်းရင်းနေနေဟန်ဆောင်မှုတွေပါနေမရှိ။သူရင်ပဏာချိုက်သည့်ရေဒီကယ်ပါတီဝင်တို့ခြားစားကြ။ စတာဗ िज ဂင်ဝယ်လေမှုရရွှေ့နေကြ။ပြင်သစ်တမရနိုင်ငံကြီးကိုလှိုက်စားနေကြ။ခြားရသည့်ခါတွင်ဒဇာသည်ဖိုးချက်ကဘလိုလဲဟုစိုးရင်တကြီးမေးမိသည်။သူအမြင်၌မုတ်ဆွေမွေးထူထူနှင့်ဖိုးချက်သည်ပြင်သစ်ပြည်ဟောင်း၏အမွေအနှစ်ကောင်းတို့သို့ဆွေးရပြဖျက်နေသည်။ဖိုးချက်သည်တိတ်ခါရှိသည့်တမိုင်းဆရာတို့ရောက်ဖြစ်သည်။ဂျက်ကိုပင်တပုံများနှင့်ကိုချင်မင်းစိုးတို့ကိုစန့်ကျင်သည့်ဂျက်ကိုပင်တို့၏တိုက်ပွဲများကြောင့်ကို ကျေးဇူးတည်စားအောင်များကိုအလုံးကအတိအမှတ်ပြုလေးစားကြသည်ဖ ෝජ က်တည်သူတေသနာလုပ်ငန်းတွေတာမကပြည်သက်ဒေါ်လန်ရေးဤထုံးတမ်းဓလေ့တွေကိုလည်းလေးစားသည်မြို့ချက်စိတ်ဆိုဒီမှာအခြားမဟုတ်ရိုးရိုးနေထိုင်ကျင့်ကြင်ချင်းဖြစ်သည်ဟုသူယူဆ၏ကျွန်တော်ရဲ့အဖနိုင်ငံတော်ကြီးဟာအန္တရာယ်တွင်နေကြုံတွေ့နေရပြီဟုယူသည်သာပြောသည်မေဆန္နာနယ်များသို့ရောက်လျှင်သူမေဆန္နာရှင်ကလေးမွေးဒီကအစားဝယ်မေး ကလေးကိုသူ့လက်ထက်သူကြောက်ဖွေရင်းနိုင်ငံအထက်တားကောင်းတရားတိုးလာပြီတာဗောဗျာဟုကလေးအဖေကိုကြီးကြီးကြီးဘိုးချက်ဒီသူ့ကိုသူဂျက်ကိုပင်တပုံတို့ဤအဆက်အွယ်ဖြစ်သည်ဟုလဲယုံကြည်သည်ဘိုးချက်ဒီအတိတ်မှအပအခြားဘာကိုမြတ်မမြဲသူ့စိတ်ထဲတွင်မြည်သူကိုမြတ်မယုံတရားရော့ကတမရနိုင်ငံကြီးကိုအောက်ကျနေသည်ဟုထင်နေတတ်သည်ဘိုနာဘတ်ဝါရကိုယုံကြည်သည်စစ်ဘိုလ်ဂျုတ်တိုင်းကိုမြတ်ယုံ တို့ရသည်တနေ့တွင်ဘိုနာပတ်လို့သလိုတိုင်းပြည်ကိုတဲ့ရအာနာသိမ့်လိုက်မိဟုထင်နေသည်ထိုစစ်ဘိုလ်ချုပ်မျိုးကိုလမ်းတွင်တွေ့လျင်နှုတ်ဆက်ခြင်းမပြုရှောင်ထွက်သွားသည်သူအဖို့ကဘာကြီးသည်ပြင်သည်ပြီပြင်သည်ပြီဒီကဘာကြီးဟုထဲသည်အခြားတိုင်းပြည်များတွင်ဘာတွေဖြစ်နေလဲသူ့အဖို့ပါမျှရေးမကြီးပြင်တဲ့စကားဆိုရင်ပြင်တဲ့စကားမှဆိုဗီယက်ချိန်ပါလင်ဂျူးဟုအခြားသူများကတူမခေါ်ဆိုဗီယက်ရွှွန်ပါလင် တူစီဟူပြင်တဲ့အတံဖြစ်ခေါ်ရသည်ဂရိုရှန်သူရဲ့ကောက်ဥတာရှိကိုဘောလ်ကန်မဲမဲဝါရီဟုလကောင်းဂန္ဒီကိုဟိန္ဒူတန်တန်ဟုလကောင်းခေါ်ရသည်သူအဖေကဗပုစီယာဗပုထုရရင်ရှင်နေနေရသူဘိုးကြကြောက်လည်းထို့အတူအလုလုနေရသည်ကိုဘဲရောမြညည်းဝဲခြင်းမရှိအလုလုနေရရင်ပြောသည်ခံရလည်းကောင်းသည်သူလုချင်းသည့်အလုံးမျိုးကိုအစင်တဲ့ရသည် သူဘောင်းဂျန်ရီလောက်တလောက်အကျိုးမခံစားရပဲမဟုတ်ရေရှားလောက်ခဖြင့်နေရသူတွေအထောက်အပံ့ရှိဒီကိုသူမသိသူကမူဘဲမြရရရအလုတ်နေရလင်ကျဉ်းနေနေပြီဆိုရှယ်လေလှှားမှုသည်စေတနာခေါင်းရှိတော့စိတ်ကူးရင်တမားလို့လှုတ်ဒီအလုတ်ဟူသူမြင်နေခင်ဗျားတို့တွေဘာလှုတ်နေနေဗာတီကန်ကဘယ်လိုသဘောထားတယ်လဲဆိုတာကိုလဲကြည်ကြအောင်ဗျာဟူပြင်သက်လှုတ်တမားခေါင်းဆောင်များကိုပြောရတည် သူ့အိမ်ထောင်တိုင်းကြီးလိုက်လေးမတရားအလုခံရသည့်အတွက်တိုင်တန်းသည့်မဲဆန္ဒရှင်တို့၏စာရေးတံပုံးကြီးထွက်လာသည်အစိုးရတိုက်ခက်မှမတရားနှိမ်ထုတ်ခံရသည့်မောက်ဆိုးမှဘက်ကလက်၍ဆောင်ရွက်ပေးတတ်သည်ကိုလိုနီနိုင်ငံများမှလူမဲများနှင့်မိမဲဝါရီတို့အတွက်လက်၍ဆောင်ရွက်ပေးခြင်းမျိုးလည်းရှိသည်လူအခွင့်အရေးကာကွယ်မှုကော်မတီဆိုသည့်အသင်းအဖွဲ့မျိုးတွင်တက်တက်ကြွကြွဆောင်ရွက်တတ်သည်နေရတကာပါတော့ကြအောင်သူမိမှကသူ့ကို ပါလေရာဟုခေါ်သည်သူမိမကခောက်ဝါစကားနည်းနည်းသူလဲသူ့အိမ်ကိစ္စတွေဖြင့်အလုံများနေတတ်သည်မိယောက်ဆောင်းမြတ်ချုပ်ချင်းပကြီကားမြတ်ကိုပြင်ချိန်ခြင်းကုရှင်မြတ်ကိုငွေချီထိုးခြင်းစသည်အလုံများဖြင့်မားနိုင်အောင်ပြင်နေသည်ကျွန်တော်ကကြောဘိုလ်ကိုအိမ်ကြီးတင်လာတဲ့ပတ်ကြီးမကိုယူထားတာဗျာဟုနောက်ဤပြောတတ်သည်တို့ရေသူ့တားမြတ်ကတယောက်မြတ်အလုပ်ကိုကောင်းကောင်းမလုပ်ကြာ အပြိပဆက်ကိုလက်ဖြန့်ခံရ í တုံးနေကြသည်ကျွန်တော်တို့ဘေကတိတ်ဆိတ်နေတာဟုသုတသားများကပြောရကြသည်လွတ်တော်ထရတွင်ဖိုဂျက်ကိုရေဒီကယ်တယောက်ဖြင့်အတိအမှတ်ပြုထားကြ í တို့ရတွင်တက်ဆတ်ကမဟုတ်သူ့ကိုကွန်မြူနီဟုသဘောထားသည်ကြည်ပါအောင်ခမရဒီအမမင်းကရေဒီကယ်ရ í အဖို့လဝဲခိုင်းနေမှာရန်သူမှရှိဘူးတဲ့ခမရကွန်မြူနီတွေကိုဘဲသွားထားမလဲလို့အမမင်းကိုမေးကြည့်တယ်ဗျာဟုတက်ဆတ်ကထားရ í အော်ဒါသည် က ommunity ရာလူနာမဲ့တဲ့စကလုံးတွေကိုပြောကောင်းပြောမယ်ဒါပေမဲ့ဒီလူတွေဟာတိုင်းပြည်ကိုချစ်တဲ့လူကောင်းတွေပဲလို့ကျွန်တော်ယုံတယ်ဗျာဟုဖ ෝජ က်က community များနဲ့ပတ်သက်ပြီးပြောမှုသည်သူ widehat ကဘာမှမကြည့်သေးရခုမှ50နန်းနဲ့တာရှိသေးသည်တို့ရရင်အနေအထိုင်ပြောဆိုမှဆားရရှင်းစံမြထို့ကြောင့်သူ့ကိုပါတီမျိုးတွေနောက်ဆုံးကြံသည့်မြင်းလေးဆရာကြီးဟုလွှတ်တော်တွင်ခေါ်ရကြသည်ဒါသာစင်ညာနေသည် ဒီရဲ့မျိုးတွေစကားမပြောခြင်းတို့ရယ်ဖိုးချက်ကိုသူရှောင်ပြေးရမေရဖိုးချက်ကစကားများများရခုလက်ထူအတိုင်းပဲဖိုးချက်ကိုရှောင်ထွက်မြည်ဦး쇠ကုနေစေဖိုးချက်ကကလကနောက်ွယ်ကဂျိုးဆွဲနေတိဒဇာအချောင်းကိုတည်သူပြပြမေခွန်းတွေကိုတတိကြီးမေးသည်ဘာဖြစ်လို့ရှောင်စလီဈေးကပျော်ပွဲစားယူနေမှာသွားမစားရလဲဘာဖြစ်လို့ရှမ်ပိန်မတောက်တာလဲဒီအချိန်ကဝမ်းသာစရာချိန်ကြီးမဟုတ်လားဗျခမရဖို့အောင်ပွဲပါဗျာ ເຈົ້າເດີ້ບໍ່ປ ્યો ອະແມ່ນດອກບໍ່ດີເດີ້ວ່າຜູ້ຍັງຊື່ຊື່ຍັງເລົ່າພີ້ມາດີລောက်ອອງປວຍກະເລຍຍາດາກະເດີ້ປ ્યો ເສຍມາເຫມົາບໍ່ຜູ້ເຈັກກະດູປ ્યો ດີຊະກາກໍກ້າກ້າຫນ້າບໍ່ເລີຍຕູ້ຫມົ້ງເຊຍຫມ້ອຍຍາດດີເດີ້ລຸລຸຜິດລະຈາອີດາລະປ ્યો ບໍ່ໄດ້ບາແນ່ບ້ຍອະກູຄຂະຍາລູຈິນລະຍາບໍ່ເຫມົາຫຼາເຮດລາແນ່ຊື່ເຊຍອີເລົ່າບາລຸອະໂຟຈີບີ້ແຫຼກກໍຕ້ອງຄຂະຍາຕ້ວບີ້ສາວ မဟုတ်ဘူးခမရထင်တဲ့အတိုင်းမဟုတ်ဘူးဒါစားကပြောတယ်ကျွန်တော်တို့ကျင်တယ်ကဒါမဟုတ်ဘူးခမရလည်းသိတဲ့အတိုင်းကျွန်တော်တို့မှစစ်တိုက်ဖို့အစဉ်အမြဲမဖြစ်သေးဘူးကျွန်တော်တို့မတိုက်နိုင်ဘူးဟုတ်ပါတယ်ဟယ်ဒလာနဲ့စေ့ဆက်ဖို့ကျွန်တော်စောခဲ့တယ်ဆိုတာအမှန်ပဲဒါပေမဲ့ခုရလာတဲ့အကျိုးသက်ရောက်မှုကမကောင်းဘူးဗျတဲ့အချက်ကကျွန်တော်တို့ဘက်ကပေးလိုက်ရတာဟာကျွန်တော်တို့ထင်တာထက်များနေတယ်နှစ်အချက်အဲအဲ့ဒါကတော့အရေးကြီးဆုံးပဲကျွန်တော်ထင်တဲ့အတိုင်းဖြစ်လာတာပဲ တဲ့ချက်ကကျွန်တော်တို့မှမဂီနော့ခံတတဲ့လက် net တွေရှိအောင်နဲ့မလုံလောက်တော့ဘူးဗျဒါရီယာလကားဖြစ်သွားပြီကျွန်တော်တို့အချိန်တွေကတော်တော်လေးဆိုးနေပြီဒါကြောင့်ကျွန်တော်ဒီမှာလာถ่ายနေတာရှောင်ဇလီစေးလမ်းမဘက်ကလူတွေကိုမြင်လိုက်တဲ့အခါကျတော့ကျွန်တော်တော်တော်စိတ်ပျက်သွားတယ်กูကျွန်တော်တို့ဘက်ကရခဲ့တာဟာกูကショップရခဲ့ရတာဗျအဲ့ဒါကိုလူတွေကအဟုတ်မှတ်ပြီးပျော်နေကြတယ်အောင်ပွဲကြီးထင်နေကြတယ်တကယ်တော့ဝင်းကြီးချုပ်ဒလားဒီယာဟာ လေပြန်ခွင်းမှာလူတွေကိုယ်တော်မျက်နှာမပြရဲဘူးဗျာသူထင်တာကသူ့ကိုယ်လူတွေကကြက်ဥပုံးနဲ့စီးပောက်လိုက်မယ်လို့ထင်နေကြတာဒါပေမဲ့ရောက်လာတော့ကြက်ဥပုံးနဲ့မပေါက်တဲ့အပြင်သူ့ကိုယ်ဗဲလေးကချီတယ်များစီကြော်တယ်လို့ပန်းစည်းတွေနဲ့စီကြော်နေတော့ဟန်ကျသွားတာပေါ့ဗျာအင်းဒီလိုတိုင်းမိကလူရုဟာကိုယ့်ကိုယ်ကောက်ခွဲဖို့မလိုဘူးလူရုကိုအပြစ်ပုံမချပါနဲ့ဒါတွေကခင်များရောကြောင့်ဒီလိုဖြစ်နေရတာစပိန်ပြည်ရေးစစ်ဖြစ်တုန်းက ခင်ဗျားကိုကျွန်တော်ပြောခဲ့မှုသေးတယ်လေကျွန်တော်တို့လူလူဟာစပိန်ပြည်ဘက်ကပါနေတယ်ဒါကိုအစိုးရကပိတ်ပင်ခြင်းမပြုသင့်ဘူးလို့ကျွန်တော်တစ်ဖက်ဖက်ပြောခဲ့တယ်ဒါပေမဲ့ခင်ဗျားကိုနားမထောင်ခဲ့ကြဘူးအဲဒီတော့ကခင်ဗျားတို့တည်းရဲ့ဘောကြောင်ခဲ့ကြတာဖြီလူလူကတိုက်ချင်တယ်ဒါပေမဲ့ခင်ဗျားကိုဖြစည်းခဲ့လို့လူလူကဆိတ်တဲ့ပြပြသွားပြီဒီတော့ကုလူအညက်ခံရှုံပေးရတာကိုလေလူလူကတိတ်ကြီးမဆိုင်တော့ဘူးပြော်ပြော်ပဲနေကြမှာပဲ ဒါကိုခုမှခင်ဗျားတို့ကတရန်တော်ဖြစ်ပြီးလူသူကဘာဖြစ်သလဲညာဖြစ်သလဲเนပြောနေတာကတော့တတော်အန်ဟောဖို့ကောင်းတယ်။ချက်ကိုဆလိုဗာဂီယာကိစ္စကိုလက်ပိုက်ကြည်နေဖို့ရေးတဲ့သတင်းစာတွေကိုခင်ဗျားပဲထောက်ပံ့ခဲ့တယ်မဟုတ်ဘူးလား။တကယ်တော့ခင်ဗျားဟာပြင်သစ်ပြည်ရဲ့ရန်သူတွေကိုပန်ပိုးနေရတဲ့အတူတူပဲ။ခင်ဗျားဖြစ်စေချင်တာကဒီအချိန်မှာကျွန်တော်ဖြစ်စေချင်တဲ့ဆိုတော့ကို့ဘာသာကကိုမသိတော့အောင်ဖြစ်နေပြီဗျ။ဒါစားကဈာဖြဲ့ပြီးပြောသည် ကျွန်တော်တို့ဒီဖဲဝိုင်းမှာအကြီးအကျယ်ရှုံးသွားပြီဗျာကျွန်တော်တို့တိုင်းပြီလဲတွားပြီပေါ့ဗျာကျွန်တော်ဖြစ်စေချင်တာကတိငိမ့်နဲ့ပြင်သစ်ပြည်ကြီးငတ်မပြီးရန်လိုတဲ့တိုင်းပြည်ကလေးတွေခြေထဲမှာတိတ်ခါရှိတဲ့ပြင်သစ်ပြည်ကြီးကိုမြင်ချင်တာဒါပေမဲ့ခုတော့တွားပါပြီကျွန်တော်ဖြစ်စေချင်တဲ့အတိုင်းဖြစ်မလာတော့ဘူးဒီလိုမှမဖြစ်တဲ့နောက်မှာတော့စန္ဒာရီကဘာလုပ်ဦးမှာလဲဖြစ်နေရင်ကျွန်တော်တဟီဒီကျိုးကုန်အောင်ထွက်သွားချင်တယ်ဒါပေမဲ့ခက်တာက ကျွန်တော်မှာလုပ်ကတစ်ဖက်ရှိသေးတယ်ဒီလုပ်ကိုကျွန်တော်ခယူတော့မဆိုင်ပါဘူးဒါပေမဲ့ဒီအတိုင်းပြထားခဲ့လို့လဲမဖြစ်သေးဘူးမဟုတ်လားခပြားဆရာတယောက်ဖို့တော့အာယုံကျော်အားနည်းတဲ့ယောဂဟာမရှိမှဖြစ်တဲ့ပြစည်းကြီးဗျာတာလီယအလင်္ကာနတ်သမီးကဒီယောဂကိုတော်တော်ကြိုက်ပုံရတယ်ဒါပေမဲ့ရွှေဈေးအယောင်းဝဲဒိုင်ကိုစောက်တဲ့နတ်သားကတော့ဒီယောဂကိုမကြိုက်ဘူးဗျာဒဇာကငွေရှင်းပစ်လိုက်ဤတို့နည်းောက်ဒီအိမ်ငွေချခံထားရသည်နဲ့မတိုင်ပင်မဲ့ ချောင်းဇယ်လီဇေလမ်ဘတ်တို့ထွက်လာကြပြီနော်ရရွေငေးကြည့်နေကြတယ်ဝင်း ਜੀ ဒလာဒီယာတီအမိုးဖွင့်ထားတဲ့မော်တော်ကားကြီးတစ်စီးပေါ်တွင်လိုက်ပါသွား၏ပြိသက်ကသူ့ကိုဆဲရအထက်တန်စွာဩဘာပေးကြ၏သူ့နောက်မော်တော်ကားတွေတွင်ဝင်း ਜੀ တက်ဆာလိုက်ပါလာ၏သူမျက်လာကသူ့မွေးနေရင်အဲ့ခံတီမျက်လာမျိုးတပြုံပြုံဖြင့်ဩဘာလက်ခုပ်တမ်းများကိုဒလာဒီယာမကြားစေခြင်းသည့်နဲ့ဩဘာပေးနေသည့်ပြိသက်ဘက်လှည့်၍ဥညွတ်ပြလိုက်သည့်အခါတွင် သူ၎င်းတိပွားစီပွားစီဖြစ်ရဲ့အရှိထို့နောက်ခမမိတ်ပြုံးလိုက်သည်သူမျက်နှာထားကတယောက်တည်းအလွမ်းတည်ပြည်တိတော့ပြိသက်ဩဘာအပေခံရသည်အလွမ်းမိသားတယောက်ဤမျက်နှာအမျိုးသမီးတယောက်ကသူ့ကိုနှင်းစီပန်းပွင့်ပြေးပေးလိုက်သည်တက်ဆက်ကဖမ်းယူပြီးရင်ဘတ်တွင်ထိုးလိုက်သည်တော်တော်ပြောစရာကောင်းတဲ့မသားကြီးတခုချလာတာနဲ့မကြည့်ဘူးလားဗျာဒီလူတွေဟာပြင်သစ်ပြည်ကိုမြေမြုပ်တင်းကြုံနေကြတာဗျာ ဒီရလားတက်ဆာကတော့တော်တော်ပြောနေပါပဲတကယ်ကသူ့အဖို့နှင်းစီပန်းကိုတော့ထိုးဖို့မကောင်းဘူးဗျ။အောင်တပြေပန်းမဲ့ထိုးဖို့ကောင်းတာ။ဒီချန်ရောင်းနေဖို့အချိန်မှောဘူးဗျ။ဖိုးချက်ကပြော၏။အဖအတိုင်းပြည်ကြီးမှာအန်နီယယ်တွေတွေ့ကြုံနေပြီ။ကျွန်တော်ထင်တယ်။နောက်တနည်းတော့ဆိုရင်ဂျာမန်ရီးယားရှောင်းစလီဈေးလမ်းကြီးပေါ်မှာရှောက်နေကြရမယ်။အဲ့ဒီအခါကြရင်လေမင်းမပြက်တွေကဂျာမန်กองတွေကိုနှင်းစီပန်းတွေပေးကြအောင်ပါပဲ။ ပါရဲ့ဗျအဖနိုင်ငံတော်ကြီးဟာအနေရတွေ့နေပြီဟုတ်လားခမတော်တော်ရှော်သေးရေလူပဲအနေရတွေ့เสียမรู้တော့ဘူးဗျအဖနိုင်ငံတော်ကြီးမရှိတော့ဘူးသိရလားကဲတွားမယ်ဗျာ